Pandava Kante. Dayake. Inyin Chanda Javasi. Pandava Kante. Dayake. Inyin Chanda Javasi. Pandava Kante. Kade, medake, inyin chanda javasi, tadava kade, medake, inyin chanda javasi. ตัตวะกะเถ็งโตอิณโลเอ็งนะเมตตาตัตติเก็งปิโลอัลโลเอ็งญิงชันตาจะบะสีโลเมตตาตัตติปะโลปิโลตะมะปะลินสะเต็งพ้นละบะปิยันติก้องสะตะกะเรตะตองตองยา 신나위체마사된위만리다이민장묘묘우제여대이아용간다성도지시제차엉괴테이마핍핍ง้าญะไตไตเซยินจิมปาอัตโตธรรมตะวินติธรรมตะวินจิยะติเนญะนอกซงญะ อัมเภอนอกซงญาณธรรมทานะก้องบุคคลโชญญ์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 
င်အာကာပြန်မိရသုရုဤဓမ္မဌာနအမတဌာနအတန်သေးလို့ပြန်လည်လေးလေးနဲ့ချက်အာကာပြန်မိသားစုဤဓမ္မဌာနအထူးအဖြင့်ဒါရိကမကြီးတော်မြတ်ခင်ဤ86နှစ်ပြည့်မွေးနေ့အဖြစ်ဖြင့်ပူဇော်တဲ့ဓမ္မပူဇာဖြစ်ပါတယ်အာကာပြန်ဒါရိကမကြီးတော်မြတ်ခင်ဤ86နှစ်ပြည့်မွေးနေ့အဖြစ်နဲ့ပူဇော်တဲ့ဓမ္မပူဇာလူလောကမှာလူသားတယောက်ဖြစ်နဲ့မွေးပွားပြီးတော့လာခဲ့တာရတော်ပြခဲ့မနုဿတဘာဝဒုံလဘရရှိလာခဲ့တာ86နှစ်ပြည့်သွားပြီ89နှစ်အဲ့ဒီတော့အာယုံကံသံတော်ကြီးရဇက်ချအောင်ပွဲမှာမွေးနေ့ထိမ့်မှဖြစ်ဖြစ်ပူဇော်အပ်သည့်ဒီဓမ္မပူဇာပွဲမှာဓမ္မဒါနကောင်းမှုကုသိုလ်ရှင်အာကာပြန်မိသားစုလို့နှင့်တကားယနေ့ကြွားရောက်လာကြသည့်အာလုံသောမြင်းကြံမျိုးကဆွေတော်မျိုးတော်အပေါင်းတို့အားဟောကြားရှင်းပြပေးဖို့ရွေးချယ်လာခဲ့တဲ့တရားတရားကောင်းစဉ်လေးကတော့ဘဝအတိတ်ပဲတွေ့အောင်ရှာပေးတယ်ဒီလိုပါတရားတွေဟုတ်ပါရဲ့ဗျာ
ဒီတရားကိုဦးဇင်းတို့နောက်ပိုင်းမှာစာအုပ်ဖြစ်နေလေပဲရဲ့နေထုတ်ဝေဖို့ကြီးဝဲကျဲရှိပါတယ်ညာဘုန်းတွေပါတယ်လဲဆွဲထားပြီးသားပါစာအုပ်အဖြစ်နဲ့ရေးဖို့ကြီးဝဲကျဲရှိတဲ့တရားတွေကိုဦးဇင်းတို့ဝီစီရီဖြစ်အောင်အရင်ဆုံးစီစဉ်ပြီးတော့ထားပါတယ်အဲ့ဒီဝီစီရီရှိခွေကိုယ်ကိုယ်လာရိုက်ပြီးသွားတာမှာမြင်းကြံပြုတ်ကအမျိုးတွေနဲ့ တခွေမှမဖြစ်သေးဘူးဆိုပြီးတော့အခုဒီလူမောင်မောင်တို့နဲ့ချိတ်ဆက်ပြီးတော့ဒါမြင်းညာကအမျိုးတွေနဲ့ဝီစီဒီတခွေဖြစ်အောင်အခုစီစဉ်တာအဲ့တော့ဒီတရားကိုမွေးနေ့ကောင်းမှုပုဒ်ရှင်ဒါဣကမတိဓောမြခင်နှင့်တကွာလူ့ဘဝကိုရရှိလာကြသည် လူသားတိုင်းလူသားတိုင်းအလေးနဲ့ထားပြီးတော့စဉ်းစားဖို့စဉ်းစားစရာလေးတွေဒီတရားတွေမှာအများကြီးပါပါလိမ့်ဦးဇင်းတို့ဓမ္မပရိသတ်တို့အခုရရှိလာတဲ့လူဘဝဒီလူဘဝသည်ရဖို့လွယ်သလားခက်သလားဆိုရင်ပိသတ်ကြည့်လို့ဘယ်နှဖြစ်ဘေကဝေယဟန်တို့များဩရှိသားတို့ ဘေကဝေသန္တရာဘိလံမြီကိုမျောတွေးရှုညာအိုချက်သားချက်နမီတို့လောကသမိန်လောကမှာမနုဿတ္တဘဝဝတ္တချင်းတခါလူတို့ရွာတွင်မိဃစဉ်စဉ်လူအဖြစ်လူဘဝဆိုတာမျိုးဟာဒုံလဘောကဗာများစွာလွန်လေးပါလေတခါတယံတွေ့ခြင်းဖန်ဖို့အမှန်မုတ်ချခေယံလာပါပြီလူဘဝရဖို့တိခက်တယ် ဘုဒ္ဓမြတ်စွာဟောပါအဲရအောင်ရခဲ့ရတာတဲ့လူဘဝမှာလူသားတိုင်းလူသားတိုင်းမဖြစ်မနေရှာဖွေရမှာဘဝအတိတ်ပဲလူငယ်များစွာဟာလေဘဝအတိတ်ပဲပျောက်ရှာနေကြတာတွေ့ပါရခဲ့တဲ့လူဘဝရချကြတာမှာဘဝရဲ့အတိတ်ပဲဦးလေးလေးနက်နက်မစင်စား ပေါ်ပေါ်လေးနေပြီးတော့အပျော်ပါးတွေနဲ့ဖြုံးတီးနေကြတာဟာဒါဘဝအတိတ်ပဲပြောင်းနေလို့ဒါကြောင့်ဦးဇင်းဒီတရားကိုရွေးလိုက်ခြင်းဖြစ်ပါတယ်ဘဝအတိတ်ပဲတွေ့အောင်ရှာပေတ္တကြီးတို့ဘာတရားလဲဘဝရဲ့ပြောင်းသာပါဗျာအစိရံဝတ္တယံကာယောပထဝိအတိအသင်္တတိသောတောအပေတဝိညာဏောနိရထံဝကလိန်ကရံအယံကာယောအလျာတလန္တံတထွန်သုံးသနကုဋ္ဌသာသုမြဖြစ်တဲ့ဤခန္ဓာကိုယ်သည် အဘိဓဝိညာဏောအတိဝိညာဉ်ကင်းသွားပြီဖြစ်ပြီဆုံးတော်သုတ်တန်တသာသိဉ္ဉ်ဝမှာပြစ်လိုက်ကြရသည်ရှိသော ဥဇင်းတို့ဓမ္မပရိသတ်တို့အခုရရှိထားတဲ့လူဘဝဒီခန္ဓာကိုယ်ကြီးအသက်ဝိညာဉ်ကင်းသွားပြီသေသွားပြီဆိုတဲ့ခါကျတော့ပိသတ်ကြီးတို့သေသွားရင်ဒီအလောင်းကောင်ကြီးကိုဘယ်ပို့လိုက်ရလဲဆိုတော့သုတ်တန်တစားသိဉ္ဉေဝမှာ ပြစ်လိုက်ကြရသည်ရှိသောဆက်ကိုငြိမ်မကလိနဲ့ဒီကန္နာကူဟာအသက်ဝိညာဉ်တွဲပြီးရှိနေတုံးမှာတော့အဟုတ်ထင်ပြီးတော့အာယုံ၅ပါးထဲမှာတတ်သွားတယ်မိမျိုးပြီးတော့နေကြအေးကိုယ်ကိုတည်မယ်လို့မတွေးမိသေးခင်မှာတည်လိုက်ကြရ တည်တော့ဒီခန္ဓာကြီးတုတ်တန်ပို့လိုက်ရတာပဲ
มาแล้วไปจ้ะอ๋อตรงนั้นတော့มีจีเด้หยุดตาสู่တော့มีจีเนี่ยย่อตัวล่ะปออะกูတော့ดีขันธ์ตาจีเอล่ะมีหลောင်ไต่แท้ต้วนปะผิดตัวอะกูเตียนฮ้อนี่แหละกูรอก็เตียนนานนี่จ้ะเนี่ยธรรมปริตตะอะลุงหาตะนี่ตีจ้ะอย่าอุ๋งเหมเตยรั้วมีตะวิญญ์เก้นตั้วมีสู่တော့ดีขันธ์ตากูไปไปจิรุไอ้มาเต็งเมียเต็งชะดล่ะ Find out the meaning of life. Tinenya pyoma the meaning of life. Bawa ye dewe tui ao shabu ba. Ero bawa dewe sure sakan nalu bawa ye อดิเวยดีโหหาระนครอเย็นสร้างจิตอ่ะดีเตียะกูอุเซนโนเลยเป็นสร้างสร้างเนี่ยอติชาตุ้ยขอสร้างไปแล้วโหมาผิดธรรมปิตัตตุก็เลยป่อๆดีหนาลุไม่ผิดกูไปญานเนี่ยหนาเย็นเนี่ยสร้างวิบัติต้องตัดอย่างมั้ยมั่นแล้วไปได้ครับบวชอดิ ด้วยอ๋อชาตีกองเส้นเนี่ยก็บวชสุดาปั่นเลยบ้าจองบวชขอตะเลบ้ากูบวชลูกขอตะเลเอ้อนี่อิญสร้างจิตอะกูบวชกูย่าท่าได้บ่ล่ะบวชครับลูกบวชย่าท่าบ้าจองบวชขอตะเลบวชเนี่ยปะทะไปမျိုးๆเดิบเลยพ้นจักรได้ชื่อ life is struggle ยังเลยเราดูเราไม่ด้วยบวชสุรายงกันจริงเลยบวชสุราไต่ป่วยเลยอธิบดีอันมิวมิวพ้นแต่แกรู้พิจารณาดูบวชสุรเดวหาราเนี่ยมาสักลุงหมดปาลีสักลุงผิดไปปาสักลุงเนี่ยปาลีสักลุงครับบวชดีนี่บวชบวชดีเพชรได้อิติทุจงบวชบวชมีอิ ဖြစ်တတ်သောကြောင့်ဘာခေါ်မလဲဘဝဘဝအဲ့တော့ဝိသတ်ကြီးတို့သဘာဝအပြင်ဖြစ်ချင်းဆိုတာရှိရင်နောက်ကဘာပါလာဖြစ်ချင်းဆိုတာပါလာမွေးဖွားချင်းဆိုတာရှိရင်တည်ဆုံးချင်းဆိုတာပါလာဒါသဘာဝရှောင်လို့ကိုမရအဲ့တော့ဘဝဆိုတာဘာကြောင့်ဘဝခေါ်တယ်လဲဆိုရင်ဖြစ်တတ်ပြတ်တတ်သောကြောင့် ဘဝဝေဘဝတည်ဆုံးတတ်သောကြောင့်ဘဝအဲ့ဒါတော့မလွဲတဲ့ ยุคเนนะยุคเนนะหาผิดปี้ยเป็ดมวยฟ้าปี้ยเสียซงอะจังยุคเนนันโกผิดปี้เป็ดตะโลมวยฟ้าปี้รอเตซงดัดโลบวชขอบาระผิดปี้เป็ดตะโลมวยฟ้าปี้เตซงดัดโลยุคเนนันโกบาละขอบวช เออกูอุเซนโนธรรมเบิดตะโลลุบวชยะถาเลยสว่าเลยลุยุคเนี่ยลุนันเวหอบล่ะครับคุยบวชยะถาคุยฤทธิ์ฤทธิ์คุยยุคเนี่ยคุยนันเวตริษันฤทธิ์เนี่ยยุคเนี่ยนันเวณบวชสู่ราแล้วจิณยุคเนี่ยณนันเวญมาบวชแล้วจิยุคเนี่ยนันเวฉิดาเลย 37 ဘာလဲမွေးပြီသေးရလို့ဘာခေါ်လဲဘဝဆိုတဲ့ဝဟရရဲ့အဓိပ္ပာယ်ကိုနားလည်ပြီနော်ဒါဖြင့်အဓိပ္ပာယ်ဆိုတာဘာလဲ meaning ဆိုတဲ့စကားလုံးကိုအင်္ဂလိပ်စကားလုံးကိုအဓိပ္ပာယ်ဆိုလိုချက်လို့မြန်မာပြန်ကြဟုတ်လားဗျာအဲ့အဓိပ္ပာယ်ဆိုတာဘာလဲ
อธิเบยဆိုတယ်အမှန်တော့ပြည့်စက်ကြီးမြန်မာစကားလုံးပေါ့อธิပါယဆိုတယ်ပါဠိကနေစဉ်းသက်လာတာอธิเบยอธิติอธิပါယอธิเบยอธิอโลชิอัตติอิติထိုကြောင့်อธิပါယอธิเบยခေါ်တယ်อโลชิอัตโตจองပါခေါ်လိုက်อธิเบยပါဗျာอဲ့တော့တဲ့တဲ့ပြောရရင်อธิเบยဆိုတာလိုအပ်ချက်ကိုပြောတာ อธิเบยဆိုတာလိုအပ်ချက်အင်္ဂလိပ်လိုဆိုရင် need and need ဆိုတာအဲ့ဒါလိုအပ်ချက်အဲ့တော့ဘဝအဓိပ္ပာယ်ဆိုတာဘဝရဲ့လိုအပ်ချက်ဟုတ်လားပြည့်ပြည့် ပြည့်တဲ့ကြီးလိုလူကျင်နာနဲ့လူအပ်တာတူရလားမှန်ပါဗျာမတူဘူးပြည့်တယ်လူကျင်နာကတော့အများကြီးတိုက်လူကျင်တယ်ကားလူကျင်တယ်ဂုံလူကျင်တယ်ငွေလူကျင်တယ်ရွှေလူကျင်တယ်ဟုတ်ပါလားပြည့်တယ်လူကျင်နာတော့မဆိုးဘူးလူကျင်နာနောက်လိုက်ရင်ပြည့်တဲ့ကြီးဆုံးပါမှာဆုံးပါဗျာလူကျင်နာကလောဘနဲ့ပတ်သက်ပါတယ်လူအပ်တာကိုစဉ်းစားတဲ့အခါမှာဉာဏ်ပညာနဲ့ပတ်သက်သွား လိုအပ်တာကိုစဉ်းစားရင်ဘာနဲ့ပတ်သက်ဉာဏ်ပညာနဲ့ပတ်သက်အေးအဲ့တော့ဝန့်လိုချင်တယ်ဆိုတာကလောဘဥစည်တယ်အန်အီအီဒီနိဒ်လိုအပ်ချက်ကိုစဉ်းစားမယ်ဆိုရင်ဉာဏ်ပညာဥစည်တယ်ဒီနှစ်ခုကမတူဘူးမှန်လားပြည့်တယ်ချင်ပါဘုရားအေးအဲ့တော့ဘဝအဓိပ္ပာယ်တွေးအောင်ရှာဆိုတာဘဝရဲ့တကယ်လိုအပ်ချက်ကိုဉာဏ်နဲ့ရှာဖို့ပါ ဘဝရဲ့လိုအပ်ချက်ကိုဘာနဲ့ရှာမြေပါပါဘုရားအေးအဲ့တော့ဘဝဆိုတဲ့စကားလုံးလည်းနားလည်ကြပါပြီဖြစ်တတ်ပြတ်တတ်လို့မွေးဖွားပြီးတော့သေဆုံးတတ်လို့ရုပ်နဲ့နံကိုဘဝခေါ်တယ်လိုအပ်ချက်ကိုအဓိပ္ပာယ်လို့ခေါ်တယ်အဲ့တော့ဘဝအဓိပ္ပာယ်ဆိုတဲ့စကားလုံးနားလည်သွားပြီတွေးအောင်ရှာ find out the meaning of life. What is the meaning of life? Why a day? Bale. Why a day? Lu a checka. Bale lu sinna chibo. Ninjanga am yuri ne du rawa sinna chibo. Why a day? Lu a checka. Bale. Ero yun and nanzo de di lubawa. Tegel lu a checku. Shachiya. Yotheu shachi. ကျုပ်ဆိုတာပြည့်တဲ့ကြီးဒီ39ခါသာအစုဝေးကြီးပဲမို့လားမှန်ပါဗျာခန္ဓာကိုယ်မှာသဘင်တွေရှိဘွေးညင်းတွေရှိတယ်ခြေတက်လက်သေးတွေရှိတယ်အပေါ်မှာဖုံးအုပ်ထားတဲ့အရည်ကြီးလည်းရှိတယ်အတွင်းထဲမှာကလီစာတွေရှိတယ်ဟုတ်လားပြည့်တဲ့ကြီးမှန်ပါဗျာအသွေးတွေအသားတွေရှိတယ်အဲ့ဒီဘောဓိပ္ပာယ်ရှာတဲ့ကယုတ်နဲ့နံဆိုတဲ့လူ့ဘဝတွေကယုတ်တရားတွေမှာရှာကြည့်အောင် မိမိခန္ဓာကိုယ်ပြန်အာရုံပြုတ်ပြီးတော့နာယူကြည့်။ကောင်းမှာသဘင်လေးရှိရမို့လား။မှန်ပါဗျာ။ရှေ့မှာခွက်ကလေးတွေစီတန်းပြီးချတာ။သဘင်လေးအကုန်လုံးဖယ်ပလိုက်။မွေးညင်းလေးအကုန်ဖယ်ပလိုက်။ခွက်ကလေးတစ်လုံးနဲ့ထည့်လိုက်။ကောင်းမှာသဘင်လေးမရှိတော့။ပြီးတော့အပေါ်ဖုံးအုပ်ထားတဲ့အရည်ကြီးကိုဆုပ်ကြည့်လိုက်။စိတ်ကူးနဲ့ဖယ်ကြည့်လိုက်။ဆွဲဆုပ်ကြည့်လိုက်။အရည်တွေဆွဲဆုပ်လ
င်းလည်းမရှိတော့ဘူးအပေါ်ကအုပ်ထားတဲ့အရည်ကြီးလည်းမရှိတော့သွေးတွေနဲ့ရဲနေအဲ့ဒီသွေးတွေအကုန်ညှစ်ထုတ်ခွက်တလုံးနဲ့ဖြစ်ဖြူခတ်ဖြူဖြစ်သွားသွေးမရှိတော့ပြီးတော့မျက်နာမှာရင်ဘတ်မှာတင်မမှာပေါင်မှာခြေစုံမှာကြွက်သားတွေရှိအေးအဲ့ကြွက်သားတွေကိုတခါစိတ်ကူးနဲ့ဖယ်ထုတ်ကြည့်ဖယ်ထုတ်ကြည့်လိုက်ခွက်တလုံးနဲ့ထက်ကောင်းပါလဲသဘင်မရှိတော့အပေါ်မှာအုပ်ထားတဲ့အရည်ကြီးလည်းမရှိတော့ရဲနေတဲ့သွေးတွေလည်းညှစ်ထုတ်လိုက်မရှိတော့အသားတွေလည်းဖယ်ထုတ်ကြည့်လိုက်အထဲတဲ့ကလီစာတွေတခါဖယ်ထုတ်ခွက်တလုံးနဲ့ထက်အဲ့တော့မတ်တက်ကြီးအယိုးရောက်ကြည့်ပဲကြံတော့ဟုတ်လားပြည်တယ်မှန်ပါဗျာမြင်ရလားပြည်တယ်မှန်ပါဗျာအဲ့ဒီအခြေအနေမှာ
อายุฤดูอสิทธิ์มันเตถ่าได้อโจฤดูดอกๆๆท้านเนี่ยแหละเผ็ดอายุมัดตัดจีอ่ะบ่ผิดตัวปုံจะตัวชุบเตียได้มาชาจีดาบวายเด็บเลยตัวเฉยเออวิบัติฤดูอีอกุณะขั่วตะลุงเนี่ยมาแท้ถ่าได้ษะเวนนี่บดุตึ้งถ่าตึ้งถ่าเย็นล่ะ ตะเวนก้าวมาชื่อนี่ตรงเนาะตะเสียสีลุบิตะจาเทียนขณะกูก็เลยกวาดตัวออกทะเม้งกวดแท้เนี่ยจาจิทะเม้เสร็จซาจินไส้กูไม่ใช่หรอกขณะกูเนี่ยสั่นนี่ตรงมาติ้นเตเลยลูกเทียนเนี่ยอย่าดิแพ้จิไล่เออตะเวนเนี่ยตึ้งถ่าจินเสียไม่ใช่อะกูน่ะก็พ้ออุทาได้อายุยี้ขวาฉะขวดแท้ๆอะนี่อายุก็บ่รู้ตึ้งถ่า ဘယ်သူမှသိမ့်ထားခြင်းပြီးတော့အသားတွေကြွက်သားတွေရှေ့ခွက်ချဲမှာထက်ထားတယ်ဘယ်သူသိမ့်ထားသိမ့်ပါဘူးအတွင်းနဲ့ကလီစာတွေရောဘယ်သူသိမ့်မလဲသိမ့်ပါဘူးဘယ်သူမှသိမ့်ထားခြင်းအဲ့တော့ဥစဉ်တို့ဘဝရဲ့တကယ်လိုအပ်ချက်အဓိပ္ပာယ်ကိုရှာတဲ့အခါရုပ်တရားတွေမှာရှာကြည့်တော့သိမ့်ထားခြင်းစရာဘာမှမတွေ့ရဟုတ်လားပြည်သက် အဲ့တော့ဦးဇင်းတို့ဒီခန္ဓာကိုယ်ကြီးတွေကတော့တကယ်အနှစ်သာရဟာတွေ့မှာမဟုတ်ဘူးခန္ဓာကိုယ်ဟာဘယ်တော့မှပါဖက်ဖြစ်လာမှာမဟုတ်ပြည့်စုံလာမှာမဟုတ်တဖြည်းဖြည်းယိုယွင်းသွားမှာပဲရှိမှန်လားပြည်သက်ကြီးအဲ့တော့ဘဝရဲ့ဒိဗ္ဗေဘဝရဲ့လူအပ်ချက်ကိုရှာကြတဲ့အခါမှာရုပ်တရားနဲ့နံတရားပါကိုဦးစားပေးမလဲနံတရားပါဗျာနံတရားတွေမှာရှာကြည့်အောင် นันทยาเดชาจิตอุเซนุธรรมปริตตะฤอารมณ์เนี่ยอกุโลฐานะปิฏายกามุฤปิฏายสุตองน่ะนิพพานัตตะปิสโยหอดูดีกามุอ่ะนิพพานเนี่ยอ่ชอบปันผิดไปสิสุตองไอ้นี่นิพพานโซดาแม่ญญ์ผู้ญญ์เนี่ยมาอายุปุอยู่ได้เตียนิพพานโซดาบาเนี่ยมาอายุปุ แม่ญ่ผู่ญ่เนี่ยว่าอายุอยู่รู้ยาไอ้แม่ญ่ผู่ญ่สู่ราปิฏัจจิยุคมาရှင်เนี่ยเนี่ยสึกมาရှင်เนี่ยเตียไอ้တော့แม่ญ่ผู่ญ่เนี่ยมานิพพานကိုอายุอยู่รู้ยาดิที่นิพพานสู่ราปิฏัจจิญัตสีเนี่ยก็ไม่เห็นไม่เห็นครับรูปายุหมดกูรูปายุหมดรู้ญัตสีเนี่ยแหละจิรู้ไม่เห็น နိဗ္ဗာန်ဒီတတ္တယုံမဟုတ်ဘူးတတ္တယုံမို့လို့နားနဲ့နားထောင်ကြည့်လို့လေမရဘူးနိဗ္ဗာန်ကန္တယုံမဟုတ်ဘူးကန္တယုံမို့လို့နှာခေါင်းနဲ့နမ်းကြည့်မှုကြည့်လို့လေမရဘူးနိဗ္ဗာန်ရတယုံမဟုတ်ဘူးရတယုံမို့လို့ရှာနဲ့တို့ထိစားကြည့်လို့တော့သိမလားသိပါဘူးနိဗ္ဗာန်ဆိုတော့ဖို့တ္တပါယုံလည်းမဟုတ်ဘူးဖို့တ္တယံပါယုံမဟုတ်လို့ထိတို့ကြည့်လို့ရောမရဘူးနိဗ္ဗာန်ဓမ္မယုံဖြစ်ပါလေ ဒါမှမဟုတ်ဖြစ်တဲ့အတွက်ကြောင့်စိတ်နဲ့မှာအာယုံပြုလို့ရတယ်။အဲဒီစိတ်ကဘယ်လိုစိတ်လဲဆိုရင်မဲ့ညာဖူညာနဲ့ရှင်တဲ့စိတ်။ဘာနဲ့ရှင်တဲ့စိတ်။မဲ့ညာဖူညာနဲ့ရှင်တဲ့စိတ်။အေးဒါကြောင့်ဘဝအတိတ်ကိုရှာတဲ့အခါမှာဘာတွေ့မလဲဆိုရင်ဘဝရဲ့တကယ်လိုအပ်ချက်ကနန္တရားတွေကညံတရားပါ။ဘဝရဲ့တကယ်လိုအပ်ချက်ကဘာလဲ? The deepest wisdom is the highest meaning of life လို့ ပြောလို့ရတယ်။ အနေနဲ့ဆိုအတိညာဟာအမြင့်မားဆုံးဘဝရဲ့အဓိပ္ပာယ်။ဒါလေးပြောပြဖို့ပါပိဋကကြီးနော်။ဦးဇင်းတို့ဓမ္မပိဋကတို့ကိုယ်ကရှိကတ်တဲ့မြတ်စွာဘုရား။တပည့်ညုတဉာဏ်တော်ကြီးရ။ဒီဉာဏ်တော်ကြီးဟာစိတ်မှာရှင်လာမယ်။ဒီဉာဏ်တော်ကြီးရဖို့ပိဋကကြီးတဘဝရင်းနဲ့ဖြစ်ပါမလား?ဖြစ်ပါဘူး။၄သိဉ္စီနဲ့ကဘာတသိဉ္ဌာနသီလစတဲ့ပါရမီဖြစ်ဖြစ်လာ။ ยุคเตียก็တော့ဘဝတစ်ခုရပြီဒီလိုပဲမွေးလာတယ်တဖြည်းဖြည်းသက်ကြီးလာတယ်အိုးလာတယ်သေသွားတယ်တုတ်တန်ပို့လိုက်ရတယ်ခန္ဓာကိုယ်ကဟုတ်လားပြည့်သက်ကြီးဘဝတိုင်းဘဝတိုင်းစွန့်နိုင်တဲ့စိတ်ဓာတ်လှူနိုင်တဲ့စိတ်ဓာတ်တွေစောင့်ထင်းနိုင်တဲ့စိတ်ဓာတ်တွေအာယုန်ရဲ့ဖန်ဆောင်မှုကနေလွတ်အောင်ယုံထွက်နိုင်တဲ့နိက္ခမ္မဓာတ်တွေအဲ့ဒီပါရမီဓာတ်တွေကတော့ပြည့်သက်ကြီးတို့ရ
Dajang parami pire lu shirapo. How la bida? Ero. Mati dah sulu. Bawa masih de. Tapi nyuda nyano jiwu. Buddha ya aw. Ajibe. Lu aja syangera bida jiru ye. Shudiare malan nandiare mal. Ii buaya dekai lu aja jiwu. Syareka. Yuk ne nan sore lu bawa deka. Nandiyarega, nyandiyago, uzabiri, sinzame, hobla. Tapi ini juga walau ngah cheat ni lah, beda ciri. Pehu cheat ni dalam sinzam. Material development, yupain saya kuem jutu tembu baku cheat ni jalan. Sejak pain saya aku kuem jutu tepu cheat ni dalam tu atau nevare. Mana bida ji? Dah jangan lupa, ada. Jangan yang ke jangan ada lupa mana. Lampiau ni, bawa jibe. Piau ni jadi. Amiaji sebade. Hubla bida ji. Ini, aduh, bawa ajibe. Di ni lili nene. Siapa yang jiro? Yun nene nande ma. Bebek uzah bija. Nande ya beku uzah bibiro. Siapa? Syarat beda jiru, ini ati nyangu jara be, hubla beda jiru. Ini yule nazarul lubwa ye deep be, dengan lu acap step by step, tersenyum senarai. Agu beda jiru, uzenu demam beda tu, alu me, di yule di na di lubwa ya cabi, kai cama ye. Malu aku lah. Being healthy is a basic need in life. Kenapa ni dah bawa mah? Cikan cara lu ache health cama ye malu aku lah. Cama ye makam beda jiru. Siwa ye le ya awak shane mau mula. Lagi siwa le tutte awak shane. Logo dera, tiada diamnya di yaau, cepat tada, cuza atuh mesu, jamai makau mene atuh nai mam. Dah jamai makau ini logi siwa le yaau, mshanai. Logo dera siwa le yaau, mshanai bu, mana bidadari. Ii eda jaw, nampat de pawai lu ace, mshi mpye lu ate. Fundamental need for. Ari masih mampir dekat lu ada, lu aja nampak deh, apa le? Health, jamai, jadi, elo jamai kau on niame, hobra bilai. Tapi masih mampir lu ada ubi, elo jamai kau ni hobi, ay buaya nampak deh lu aja le, biasa mabi, sobaro. Nampak ni, balu atir lelu, senjata. Help being well, osa dana melula. Cuma ia rakam apa, siwa ia mabisu, siwa ia jatuh ni mabisu. Ni lema, mida zune, teman san di ni, niat teman cepu, san ure, teman ure. Saya orang benar lu amal lu puan dia de bawa muka, dewa biasa mamalah. Jangan ye kau bimelu biasa diru ye, saun di siwa ye, ala, usah dana cuten dia le bawa dewa, mabiasa bu, hula biasa je. Eh jangan ye abian siwa ye hal eh ye deh malu apulan lu ada. Itenisa tadi sabu, sekarang nabi, kongjong syabi mana kare? Nizin, bawa pisang dia, sahun dia. Ada lauti beda juga. Siapa yang cacing nincah tua maro, sahun dia le menemula. Siapa yang cacing tua yang sahun dia le nincah tua lave. Saikan ni biro, mana mida tu nizen temen sabu, shandi yare ludiyau pu, saie ma bida ji posan bui mana mamla.
เบ่มันได้มารู้จักเข้าล่ะพี่ท่านโอ้ยมาเค้าอ่ะรู้ไส้ก้าตะมาเดียวก็อะล่ะตุ๊ษณีเดอะด้วยปะเล่เล่ซวยมั้นรู้ยาบ่ล่ะยาบ่ครับสิ่งนกาจีมั้นรู้ยาบ่ล่ะยาบ่ครับสิบ่าจะตั๋วนี่เลยจะตั๋วลิฟวิ่งสแตนดาร์ดเนี่ยรู้ไม่ยาหรอกลูกนี่อุเซ็นเตอร์นี่จะตั๋วถ้าสิบ่าจะรู้ ဟုတ်လားပြည်သားကြီးစားဖို့နေကြီးကျမ်းမာကြီးစဉ်းစားကြည့်စီပွားကြီးကျမ်းမာကြီးလဲစားတာပဲအာဟာရမှာပြည့်ပါအောင်မစားရမတောက်ရလို့ရှိရင်အဲဘိုက်ပြည့်ပြီးရောကျမ်းမာကြီးနဲ့ညီညီမညီညီစားတောက်တည်ရတဲ့ဆိုရင်ကျမ်းမာကြီးကောင်းပါဦးမလားကောင်းပါဘူးခင်ဗျာပြီးတော့ဒီနေ့ခင်မှာပြီးရေကျမ်းမာကြီးစိုးစိုးဝါးဝါးဖြစ်တယ်ဆိုလို့ရှိရင် ชีวายมาปี่เลยรู้งวยจิชุเตะนี่เดตุเตียวอภุจังหวะยีจี้เจ๋ยๆผิดเองนลันถุอองเปลี่ยนกุโบลวยว่ามะล่ะครับเสียอยู่หมอตั้วจิเสนัตถิเอาล่ะฮะบลัสสาอสะเค้าเรียกอักกะอสะเวเนียมาแล้วเค้าเรียกจังหวะยีเสียอยู่เนี่ยสร้างชอบไปโบเลยตึกไม่เหมาะวันเลยอ่ะ นะตนาเลยเอาล่ะพี่ท่านพี่เออแล้วสีบายอ่ะอี้จี้ดิสีบายนี่จ้ะจำมาอีเลยนี่จ้ะปัญญาอี้สิ้นซาจี้ตาตมิริอ่ะต่อไล่กาญาณแท้จู้ซาเสร็จแล้วมาปาตาสงกုံนูเนี่ยอ๋อเสร็จตักกะตุตักขွင့်ยะอามีเนี่ยอภิยะสีบายอี้จ้ะนี่เสร็จตักกะตุปุ่นไหนมามะล่ะ ชีวายจ่ายตาตมิริเยปัญญายีเลยจ่ายครับนิ่งจัดตัวเลยหมั่นละพี่ตะจิชีวายจ่ายบาตายีเส้นซาจิชีวายจ่ายบาตายีเลยจ่ายครับจ่ายครับพี่ตะจิอุปมากายอกุดีมาตะซ้องหลอยีดาวายวนพี่รอสุป้องพี่รอสอดหลู่ดั้นไล่จ่าละอกุหลู่ธรรมตะเป็นบวยจีดิจิ้นปะผู้ป้อ အမြတ်သူကချမ်းချမ်းသာသာဘာသာရေးကိစ္စကုသိုလ်တရားတွေပွားနိုင်ဖို့ဆောင်ရွက်နိုင်ဖို့အဲ့ဒါစီပါရေးမပြေလည်ရင်ခင်ဗျားတို့ဒီလိုသာသနာအဆောက်အဦးကြီးတွေကိုဆောင်နိုင်ပါမလားဆောင်နိုင်ပါဘူးခင်ဗျာသင်နှလုံးထဲကတော့သရတရားရှိတယ်အကြောင်းကြီးတစ်ဆောင်ဆောက်လူရင်လိုက်တာဩယေကတခုခုမှတီထောင်နေအင်းလိုအပ်တယ်ဩစာသင်တိုက်တခုခုမှတီထောင်နေကိုရိုလီဒီတစ်ပင်အောက်မှာစာတက်နေရနေစရာမရှိ เจ้านี้ตะส่องแล้วสอดหลูยินไล่ตาตระตยาก็นํ้าลงตาเรมาปอบาเยตลอดสีวายไม่ปี่เลยยังเจ้าตะส่องก็สอดหลูไหนมามะล่ะไม่ได้ครับได้อย่างนี้ตะจิรุสีวายจ่ายบาตายิแลจ่ายครับจ่ายครับแล้วตั้งยกตัวสีวายจ่ายสาริกะมันไดเลยจ่ายครับยายแน่ลาบาเร มาเอาไปได้จริงๆเอ๊ะตะเกงงัดพี่รอตะเกงเป็ดจิลูรีตัดซ้าล่ะเลยมั้ยตะเกงงัดพี่ตะเกงเป็ดจิลูรีลุซ้าล่ะเลยมั้ยเล็งซ้าล่ะเลยมั้ยญาซ้าล่ะเลยมั้ยเปี่ยสีบายจ่ายสาริกะมันไดเนี่ยแหละบาเพ่เอ๊ะทีนี้อมิญญาณนายไงสีบายจ่าล่ะตัดล่ะเราจุรุเปล่าบ่รู้หรอก ตระเรนซาผัดจีบ่ဟုတ်ล่ะพี่ท่านจิอ้าวเค้าเค้ารู้ตีไปแล้วจรุอุทุပြောเสียไม่รู้ตัดตัวล่ะมีญญมาเลยเปียตะกาตะกมะนี่เสียงยงกันชาพวยไปกုံซิโนหนองมอไห่เลยอ่ะไล่เลยไม่จี้เยอะเมตตาเว้ปู่ไหนมาเลยเปียต้องล่ะพี่ท่านจิอามาๆเอ๊ะ that I'm being wealthy is a basic need in life อวะมาชีวายปี่สุนนาหา ခြေခံကြတယ်လူအချက်မှန်လားပြည်သက်ကြီးမှန်ပါပါအဲ့ဒီကျမ်းမာရေးနဲ့စီးပွားရေးဒီနှစ်ခုဒါဟာဖောင်ဒေးရှင်းခြေခံအုတ်မြစ်ပဲမှန်လားပြည်သက်ကြီးမှန်ပါပါကျန်တဲ့အရေးပေါင်းများစွာစီးပွားရေးပေါ်မှီနေရတယ်နော်ဟုတ်လားပြည်သက်ကြီးမှန်ပါပါစာဝန်တွေလည်းစီးပွားရေးပေါ်မှီနေရတယ် သာသမီတွေပညာရေးလည်းဘယ်ပေါ်မှီနေစီးပွားရေးပေါ်မှီနေရပဲကျမ်းမာရေးလည်း
Sivai po miniara be. Bada ye le. Sivai po miniara be. Kain sivai ya bebo bidle lu. Senza. Go nyanya ko senza ja. Ho be la. Chodoro nyama mi utina ba ya. Bari piang le ba sivai tote lam le roma biora. Chodoro sivai penya shiala ma ho. Nangai itu kemeja le ma ho drom biora ba ho. Biora da ma biora kau ma. Ho be la ri na ji. ไก่เอ้อละอเยจี้เดสีบายีทีนี้เนี่ยมาสีบายีมาชื่อแล้วอู้ส่งนี่ล่ะเมียนมาริโหยล่ะสินตาบุอุบมาอย่างอุเทนมันดลีจีจูรอยจีจูไปชาเลยมาอะล่ะเอ้กุมมาไซนี่ไดตะลุงส่งเมปีละเมโลเมตุโลเมปอตําเป็นนี่โลเมปอเอาล่ะไปได้จี้ไอ้ ကုန်းမှာပစ္စည်းဝယ်တော့ဆိုရင်ဈေးတို့ပတ်ချတယ်ဗမာဆိုင်အတော်ရှားနေတယ်ဒီလိုကြီးဘသူတွေများနေတဲ့ထင်ဘသူတွေများနေတော့ကုန်းမှာပစ္စည်းဆိုကလားများတာပဲဟုတ်ပါပြီဆိုကြီးအဲတခါတည်းကညမန်လေးမှာတရားဟောပြန်သွားရင်36နှစ်လမ်းရောက် တက်သွားသုံးဆန်းကားလံဘေးပတ်ချလံအတားကင်ဆိုင်တွေ့အတားကင်ဆိုင်စားတော့ကုန်နဲ့ပတ်သက်ပြီးနေရာအပြည့်ယူထားတယ်ဗမာတွေဟုတ်ရလားဟုတ်ပါဘူးစဉ်းစားကြဟုတ်ပါပြီတည်းဟိုပါဒီကဲအရေးကြီးတဲ့ဗမာစီပါရေးမှာဗမာတွေရှေ့တန်းမှာရှေ့တလားနောက်တန်းမှာရှေ့တလားလို့ကျုပ်စဉ်းစားကြည့်မိတာပြောပြတာပါဟုတ်ပါပြီတည်း ကြည့်ပါနေတဲ့တေုပ်တိကလားတွေမန္တာလူဖြစ်ဖို့ပြောတာမဟုတ်ဘူးမန္တာလူဖြစ်เสียလဲမလိုဘူးဟုတ်ပါပြီတည်းကြီးအေးဟိုတို့ဘာမှလူပြောရလဲခက်တယ်ဗျဟိုအရှင်မပြေဘူးဆိုကံပေါ့တယ်ဘာပုံးချလဲအရှင်မပြေရင်ကံပုံးချတယ်စီပါရေးသမားလည်းစီပါရေးအရှင်မပြေကံပုံးချတာပဲတကယ်တော့ပြေးတယ်ယူကံကြီးမဟုတ်ဘူး ကံဟုမူလသံဗုဒ္ဓရူဟောပြသည်မှာအယင်သာရှင်ဥစ္စာဘောကဇီဝိတနှင့်ဒုက္ခပွားရန်ဤလူထန်၌ဉာဏ်ဝီရိယပယောဂအတိကံဟုမူလပဓာနအကြောင်းရင်းတော့ဟုတ်တယ်တဲ့ဘုရားဟောတာကံဟုမူလသံဗုဒ္ဓရူဟောပြသည်မှာအယင်သာရှင်ဥစ္စာဘောကဇီဝိတနှင့်စီးစိမ်ဥစ္စာချမ်းသာဖို့အသက်ရှည်ဖို့ ทุกข์ปွားยังอีลุทันไหลญานวิริยะปโยกาติกันอะเพียงบาเนบาเลลุญานเนวิริยะหลุดีเดเด้เปียจรุสาเปียอกุญญ์ปะบาเด้เปียกาละเดตาปุคคละโกไนสะอะตงกันโกยงล้วยมีบงอะต้วยมะสินไดสวาจาเยยะลิจะมาอะจองมะโยกังโหตูหองชีกะสุกงจาอี ကာလချိန်ကာလသိရမယ်ဒေတာဘယ်အရာဒေတာကဘယ်လိုကုန်ပစ္စည်းတွေထွက်တယ်ဘယ်အရာဒေတာမှာဘယ်လိုကုန်ပစ္စည်းဟာဈေးကွက်ဘယ်လောက်ဝင်တယ်ဘယ်အရာမှာဘယ်ပစ္စည်းတွေရှားတယ်ဘယ်ကုန်ပစ္စည်းတွေကဘယ်လမ်းကြောင်းကဘယ်လိုဝင်လာတယ်ဒေတာလည်းသိရမယ်ကာလသိရမယ်ပုဂ္ဂလဘယ်လိုပုဂ္ဂိုလ်နဲ့ပေါင်းရမလဲ စီဝါဖြစ်ခြင်းငါဘယ်လိုလူနဲ့ပေါင်းရမလဲလို့စဉ်းစားရတယ်ဟုတ်လားပြည်သက်ကြီးမှန်ပါပါကိုယ်စီဝါဖြစ်ခြင်းနဲ့ဖဲသမားနဲ့တွားပေါင်းဖဲရှုံးရင်ခင်ဗျားတို့စီပိုက်ဆံချီးမှာပဲသဘောပေါက်ရလားပြည်သက်ကြီးအေးစီဝါဖြစ်ခြင်းစီပိုက်ပညာတိတယ်စီပိုက်ကိုလက်တွေ့လုပ်နေတယ်ပညာရှင်စီပိုက်အကြောင်းတိတယ်ပုဂ္ဂိုလ်နဲ့ပေါင်းပြီးနင်းယူရမှာပေါ့ဟုတ်လားပြည်သက် ကာလတေသာပုဂ္ဂလကိုနိုင်စအတုံကံကိုယုံ၍မိဘုံအတွင်မစင်းတိုက်စွာကြားရရလိကြမှာအကြောင်းမယိုးကောင်းဟုသူဟောင်းရှိကဆိုကုန်ကြ၏ဒီတော့ကကြားနေပေါ်တယ်လို့သိပါရဲ့နဲ့ကံပါမသေးပါဘူးကွာဆိုသွားကြည့်ပါလားကြားကြိုက်သေးမှာပဲဟုတ်ပါလားအိုရှိကံပါမသေးပါဘူးဆိုမိဘုံနဲ့ခုံစင်းကြည့်ပါလား မီးလောင်တေးမှာပဲနေရကကံကြီးပုံမချနေတယ်ဟုတ်လားပြည်သက်ကြီး
Lola matunya magube ayu da chong kan da chong nya makau le kan hukang goji la makuya bu makau le kan kari aku menirere. Hola beda ji. Kan goji la makuya bu. Penya nyampien tema tengo akwen shuwe abyu long la shi asati. Penya nyampe. อัจฉิณีฉิงคันอควัญอันวิจิเนียเด้จิเนอควัญอันมิกันเนวิริยะเล่นเนมะลွတ်ตั้นพั้นปิส่งไหนมาดีนี้ขึ้นจีบว่าเมห้าบ่ล่ะเบิดาจีครับเปญญาญญ์เพียงเต็มมะเต็งโอ้อควัญชุ่ยอะปุลงล่ะชีอัสสะดีตังกะละต้วยหยอกลิ้นตุงญาตุงงองาโกมะตั้นวันเดนดียูซ้วยโล ဒီပါနောက်တန်းရောက်နေတဲ့ကျုပ်ကမာလေးအတွက်ကျန်ကရှာဖွေပြီးတော့ဟာလာဒီမှာနီးပေးခဲ့မယ်တန်ကလက်တွင်ရောက်လင်းတုံညာ၃កောင်ငါမှတ်သားဝန်တဲ့နီးอยู่ဆွဲတယ်ကြီးွားရင်ငါ၃កောင်ဥပမာရှိပါတယ်တန်ကတဲ့တယောက်လေးလောပြီးငါမြားတယ်တန်ကတဲ့ပါလောက်မြားတယ်ငါတော့កောင်ရလေးဝမ်းပိုက်တယ်ထဲ ไอ้งาอะเรตะกะชีนะเสร็จหลองาระกองยะลีวันใบเท่แท้เสร็จหลอบิเสร็จเหมียนอกจากงาระกองยะลีวันใบเท่แท้งาเป็นละกองชีบะธรรมะซุงงากั่นงาเรกั่นงาเรกั่นงาละกั่นปันลุ่ยไม่พอสุไม่ยอมมุเอ้ยเปิ้ลละจิกั่นงาบ่ลุ่ยเน ဒုတိယငါဝီရိယငါတဲ့ညံမပါဘူးကခုံတယ်လေလွတ်ချင်လို့လေဝမ်းပိုက်တဲ့ရနေပြီတော့လွတ်ချင်လို့ခုံတာဒါလေဘောင်ကမြင့်တယ်မြင့်နေတော့လွတ်ရလားမလွတ်ဘူးဒီထက်ပြန်ကြတယ်ကြံငါတော့ဘာလို့အေးဟုတ်လားဗျာဝီရိယငါညံမပါဘူးရမ်းခုံတယ်လွတ်ရလားမပါဘူးဗျာကံညာဝီရိယစုံနေတတ်တရားငါကြည့်နေချင်းနေကြည့်ဟိုကောင်အိတ်နေတယ် ကိုကောင်ပလိုင်းနဲ့ရောက်မဲ့ကောင်းနဲ့သူကအခွင့်အလမ်းကြည့်နေတာဟိုကောင်လည်းရမ်းခုံနေတာမလွတ်ဘူးလေလေပေါင်းနဲ့ငါတော့ရမ်းခုံလို့မဖြစ်ဘူးလေကံညာဝေးရဆိုရင်တတ္တိယငါအခြေအနေကြည့်အဲ့ပါတန်ခါတည်းလေလောလောပြီးတော့ရှေ့ဆက်ငါမြားတာပါလေအားစိုက်ပြီးလော်လိုက်ရင်ပြေးတယ်လေပေါင်းကနေနေမလွားဘူးလားနေပါဘူးအဲ့အခွင့်ကိုစောင့်တတ္တိယငါအဲ့လေပေါင်းကလည်းနေနဲ့အနေမှာ အကုန်ထက်ခုံမှသူလွတ်မှာဦးအဲ့မှာတန်ခါတည်းအားစိုက်ပြီးရှေ့နှန်းကိုလေရွှေ့ဖို့တိုးလဲလော်လိုက်နေနဲ့အနေမှာတအားခုံချိုက်တာအဲ့မှာလွတ်သွားပါရောဗျာဘာစုံလို့ရှင်ရှင်ပါပါဗျာဒါဥပမာပြောတာသဘောပေါက်ရလားမသိပါဘူးဗျာသူတို့ဗမာတွေကံငါလို့လဲအိတ်မနေကြနဲ့ဟုတ်လားမေတ္တာကြီး วิริยะงาหลอแลญาณบ่ไปยังข่มบ่นี่จังเนี่ยอิงปิ่มเหมอ้อล่ะเบิดดิตังงาละต้วยหย่อมลิ้นตองญาตองกองงาโกมัดตั้นวันเดนี้อยู่ซ้วยโลกำมวยญาณนุ่มมะลุ่มมะละน่ะมะมาบุกาละมวยดิญาณแลนุ่มดิลุ่มละวิริยะแลไม่ชื่อรู้สุน่ะมะมาบุเด้ นั่นมามาเนี่ยขะยะรู้สร้างมานี่แหละเมรอยี้แหละตั้วปูซ้อมนี่แหละขะยะรู้โกเรนอ่ะวิริยะไม่ใส่ญาณปัญญาไม่ต้มมุสุรแล้วขะยะรู้เบญน่ะมามะหน่ายบุเข้าล่ะเบิดดิครับกันมวยญาณนุ่มมะลุ่มมะละน่ะมามาบุอลัตตามิอจูยืนอยู่อโลโยยี้ไม่จ่อจีเนี่ยโกลิลงละนะลีมะอยู่ต้องตาจัญญะญาณไม่จาเห็นลวยกะกฤษะปี้หน่ายจะอี การอภิญญาณและวิริยะปามะโลยะกฤษะปี้เมะเด้ถ้าบรรพบุรุษไม่เปลี่ยนกันปုံးปုံฉะนี่โลပြောเนี่ยဟုတ်ပါဗျာဒါကြီးဒီနေ့ခေတ်ကြီးอ่ะไอทีခေတ်မို့လားမှန်ပါဗျာညာနဲ့วิริยะသိလိုတာပါဒီပါဖြစ်ခြင်းခင်ဗျားတို့ไอทีခေတ်မှာไอနဲ့တီကိုအရင်မဆိုင်လို့ဖြစ်ကုန်ဖြစ်အဲဆိုတာက information the day ဟုတ်ပါဗျာဒါကြီးဒီဆိုတာက technology
ni pinya, terine ni pinya keji ma, kayaru, ala, takarin, terin nasin awu, che pione lu piore, lu dia sidi, hola, terin pata, terin nasin awu, a che pione lu, tabo pabbi, na le bu, luele de pamari, mian sidi, coba mani ma takahore, ti jong piore. ดิถอดลงอีละบาละไม่ติดตับปุญญ์ย้ายตัวละรอด้ล่ะเว้ยเจ้าก็ไอ้ตีจ้องเปล่าบานักงานจ้องเปล่าหุบบ่อูไอ้ตีจ้องไม่เปล่ากันล่ะไม่เอาไม่เป็นเลยเปล่าเออไอ้อุบมาเปล่าเว้ยไอ้ตัวอ่ะเตี้ยงามันเคกะปฏิณาผิดลูกคัสตอมมาริสวยถ่ายกုတ်ถ่ายเข้าล่ะอ่ะก็อย่าชื่อดิบาดิกုတ်ถ่ายอะเฉยเออจรุ ဘာမှမပြောပါနဲ့တရားအားထုတ်နေရမလားတရားအားထုတ်တယ်ဆိုတာတရားအားထုတ်တယ်ဆိုတာဘာလို့ကျုံပြောပါဦးတရားအားထုတ်မျိုးပေါ်ကြောင့်လည်းပစ္စည်းတွေကြည့်ပကံနေပဲလားအဲဇွန်းနေပဲလားတဲပိုင်းနေပဲလားအဲအဲ့ဒါပဲအဲ့တော့ပြည့်စက်ကြည့်လို့ဟိုကနောက်ထပ်ကုန်ပစ္စည်းအစ်စ်မဝင်ဘူးဆိုရင်ဒီ အတွင်းထဲမှာရှိတဲ့ကုန်ပစ္စည်းရဈေးတက်မလာကြဘူး။သုံးနာနေတိုင်းသုံးနေတယ်။ဟုတ်လားပြည့်စက်ကြီး။နောက်ထပ်ပစ္စည်းကမဝင်ဘူးဆိုရင်ပစ္စည်းပြတ်တော့မယ်ဆိုရင်ဒါကုန်စည်နှုန်းကတက်တော့တာပဲ။အဲ့ဒီတရားငါးပိုင်းကိဘာဖြစ်နေလဲညာဖြစ်နေလဲဆိုရင်တည်င်းကိုဥဥဖြားဖြားသိရတဲ့စီပါရေးသမားဟာအဲ့ဒီရပ်ပိုင်းအတွင်းရသမျှပစ္စည်းကိုပေးသက်ကြည့်လို့ရေဝယ်ပြီးလောင်ထားလိုက်တလအတွင်
It's very, very important to improve our economy or your business. Kamiaro sibaye, tero miyama piye sibaye, mieteng bu yima, aitika, tari meluula. Lure, nipinga meluula. E aitika ma, aineti naujalu sieno, tero naudan dia pangkabe. Hobla beda. Solora kani po machane, tine kema, nyane wiria utomu, emetan luni bi. Jadi, bawa lungeri, lungeri lepio je mari. Nengca pio ram bupau, tika cha pio ram bupau. Jongsa si mohon sabu. Apa bedanya? Siwa itu malah siwa ini ne pati bilila ya me, ala bhutu da masyau ya. Siwa itu dah nama swenu ya. Siwa ini pati te sapi bhutu da mapatu ya. Apa bedanya? Ini bawa siwa ini mah. Pemari siram malah naudam malah. Uzin mau biar no? Uzin mau biar uzin sejauh na kau masa ini berpior apa? Apa lagi tadi? Enak berita jilu ini. Kani dah pior jadi su. Juru pemari naudana piura siela. Ek besokan kan, ala adik kan, apin besokan nyamuria soya diri sura pior jenapa? Pemari lo ubu saunam siapa? Jadi pemah huda pada memang lumiu lo biasa kan wenam siapa? Tanah lo tinggal lo bawa na lo besok pun kalian cime suyen kalau neve cupi lunau me suyen pemari siwa itu tama si me dah ini nyane wiria luni de bila jadi pemah bawa luni lo oh. Unya speaking class tak kudet do, tiu muda pension tak hari dia orang yang ni de, tu ne yang ni dua la speaking la de, tu tan Singapore mah punya de, cuma mulu de, apa hotel la lo life yang lo tu de susah, pioda lo la de dah de, eh tu ne yang ni dua pioda, yang ni la lo, bukan yang ni pioda, hilo lo mana pioda yang ni, tapi tu lo aro di memang dia orang mui la bade. Tapi kalau Amerika, Afrika, letak tu ngah de, dia lu dia pima, lu mesti lu, sahaja mesti lu, dia memang pi, tua lara, lu mesti lu, sahaja mesti lu, dia memang pi tua lara de. Tapi biar dia lu lagre aja, tu mian time pima, yatti ama suro, senyalu macam pusure separe.
ชาลาวะผิดมั้ยဆိုတော့စိတ်ဓာတ်ပါတယ်တဲ့ကံဝိဒ္ဓကြီးဟိုမှာကွာအဲ့လိုရှားလို့တယောက်ကပြည်တဲ့ကြီးဟိုမှာစီပါကြီးနိပညာတုတ်တက်လာတာသိဘာကြသေးတာမှမဟုတ်တာကြီးလူဦးရသိများမှန်လားပြည်တဲ့ကြီးအဲ့တော့စောင့်နေစီပါကြီးကြက်တဲလို့အလုတ်ကန်ရှားပွားလို့ထွက်လာတယ်ဆိုမှတော့သူတို့လာတော့ကလက်ထဲငွေပါပါမလားပါပါဗျာရွှေပါပါမလား มีเยรอมบ่าวเข้าละไปได้ละจีลาเกดาจีหลูမျိုးจักปาตาจ้ะละจีลาเกบีแม้สิทธิ์ดักก็ป่าเด้เข้าละไปได้จีตัวก็เปล่าๆเลยตะบี้รอรู้เด้ไอ้เสโจอีเพียเด้เสโจรออีไม่ชอบขึ้นรู้อ่ะไอ้เนี่ยมีเนียบ้าเสไม่อยู่เด้เสใต้จีเลยอยู่เด้ตะบี้รอละแท้ๆสุถ่าเด้วีบูงวยชันเล ရှိတာနဲ့အဲ့မှာဝယ်ထားရတာတဲ့အခုဟောရောင်းကောင်းတဲ့နေရာမှာဖြစ်ဘူးလားဖြစ်ပါဘူးအမျိုးအမြင်ဉာဏ်ပညာကိုပြောနေတာသဘောပါလားပြည်သက်ဘုရားထွန်းကြည့်လက်ထက်တွန်းရတယ်မြို့တင့်ပါလေမြေွက်တွေခြားတော့ဘုရားလေ၆သိန်းလောက်ပဲရှိတယ်လက်ထဲမှာပြောလဲငွေကိုငွေချန်တဲ့စုဆောင်ထားတာရှိတယ်စုဆောင်ထားတာတဲ့ဖြုံတုံးပြတာမဟုတ်ဘူးဟုတ်ပါလားအကွက်တွေ့တာနဲ့သူကဒီငွေကစားပြတာဒါကိုပြောပြတယ်
ပါပဲဆရာကြီးလက်ကြည့်လာတဲ့လူတွေကမြေလဲပိုင်အောင်ရွှေလဲပိုင်အောင်ဟုတ်ပါလားရောင်းလို့ပဲလို့ကောင်းတဲ့နေရာတွေကိုရအောင်ယူနိုင်တဲ့စေပါရေးပညာအတူယူဖို့မလိုဘူးလားလောလမထုံညာမကူပဲအယူတချောင်းကံတချောင်းညာမကောင်းလဲကံကောင်းလဲကံဟု ကံကိုကြည့်တာမကိုရဘူးလို့ပြောချင်တာကောင်းလေကံမကောင်းလေကံစေဝဖြစ်လေကံမဖြစ်လေကံလို့မနေကြနဲ့ဘာနဲ့ပါလဲလို့တော့ဘုရားစာပေကျမ်းကမျက်မှောက်ကြီးပါကြောင်တရားတွေအများကြီးပြောရတယ်ပြည့်တယ်လောကီမှာဖြစ်ဖြစ်လောကုတ္တရာမှာဖြစ်ဖြစ်ကြီးပွားခြင်းတဲ့သူဟာအင်္ဂါ၄ချက်ညီရမယ်နံပါတ် 1 ဆန္ဒပြင်းပြရနံပါတ်1အောင်မြင်ခြင်းနဲ့ဆန္ဒပြင်းပြခြင်းပါဗျာကြီးပွားခြင်းနဲ့ဆန္ဒပြင်းပြခြင်းပါဗျာဟုတ်လားပြည့်စုံကြီးမှန်ပါဗျာဆန္ဒပြင်းပြနေုံနဲ့ပြည့်စုံကြီးတို့ဒီတကယ်မကြိုးစားပဲအဲ့နေကြီးပွားပါမလားပြီးပါဗျာနံပါတ်2အဲ့ပြင်းပြတဲ့ဆန္ဒနဲ့အညီအလုတ်လုတ်တဲ့ဝီရိယရှိရမယ်နံပါတ်1ပါရှိရ วิริยะရှိရမယ်အလုတ်လုတ်ရမယ်ဟုတ်ပါပြီဒါကြီးကျောင်းစာဟာကျောင်းသားဟာကျောင်းစာအလုတ်လုတ်ကိုလုတ်ရမယ်အလုတ်သမားဟာကိုတောင်ယူထားတဲ့အလုတ်ကိုကြေအောင်လုတ်ကိုလုတ်ရမယ်ကျောင်းဆရာဆရာမလည်းကိုတောင်ကိုကြေအောင်လုတ်ရမယ်အုတ်ချုပ်သူတွေလည်းကိုတောင်ကိုကြေရမှာပဲမှန်ပါပြီဒါကြီး ဝိရိယရှိရဆန္ဒဝိရိယဂိုင်းဘာသာရေးလို့လို့စီးပွားရေးလို့လို့ချာဘယ်ကိစ္စလို့လို့လုတ်ခါစားမှာပြည့်တယ်ရခက်ခဲဆိုတာမတွေ့ဘူးလားတွေ့ပါဗျာတွေ့တာခက်ခဲတွေ့တဲ့အခါမှာနောက်တွန့်နေတဲ့စိတ်ဓာတ်မျိုးနဲ့တော့အောင်မြင်မှုမရဘူးနံပါတ်3ခိုင်မာတဲ့စိတ်ဓာတ်ရှိရမယ်ဘယ်လိုစိတ်ဓာတ်ခိုင်မာတဲ့စိတ်ဓာတ်မှတ်သွားနော်နံပါတ်1ဆန္ဒပြင်းပြရ ไอ้เปลี่ยนแปลงสันดานเนี่ยอันนี้นัมเบอร์1วิริยะ6อ่ะนัมเบอร์3ไอ้วิริยะเนี่ยลุกจิโลอึกแค่ด้้วยแต่คํามันน่องไม่ต่นเนี่ยไขมาได้สิทธิ์ตะ6อ่ะมั้ยเป็นเฉยๆตรงครับพี่ว่าเองมาผิดๆปัญญาเองมาผิดๆลกิเองผิดๆลกุตระเองผิดดี4แจ่6อ่ะออมเห็นน่ะเว้ยเข้าล่ะพี่ท่านจิอันนัมเบอร์4ก็တော့ ปัญญาบหุตุตตะปิวายะเมบาปิวายะสิวายะโลกะปิวายะสันดาละปิ้นปะบาเดปิ้นปะเดไตวิริยะเนี่ยจู้ซ้าบาเดจู้ซ้าเดอะไตอะแคแคตุ้ยรอเลสิทธิ์ตักกะไขมารอน่องไม่สุบบาดาใบเมลุเฉณีเฉิงคากาละเดตะปุคคละบามะมะไน้สะไน้สะเดญานปัญญามะปาเวสิงกันโดโดลุ่นนี่เนาะคุณะกะ โอ้ยั้นคงนี่เลยงาโลเว้เข้าล่ะพี่ตาจี้เอ้ไอ้มา
Pada jiwu tadi yang ngale lut tau gaya gaya ne, ay batang ngade, ay ni deh hukang ngale, hal lut tau aroma betul, ada mana jay pelain ne cebai. Kau ni deh, wira nganya apa apa, yang kau ni deh ngale, pelain ne jay cebai dah be. Yang lu deh yang kau ni deh, yang jauh me. Jiwa tu teche, yang pinya le, lubar eh, aku na dagai pior jo, natau senza, oh. Ima speaking dengan lara dene to phong de lu ne hlan pi lo phaw de di be u ba po wa me be chei ma bdu wa la pi lo dlaw yu lai me mo ta lo alu lu ma pe ta chi lo alu lu ma tu de de hou la pe ta chi so lo da ga si wa yi ma hu nau tan yauk ni bi so ye nga kan lu da la nga nyan lu da la nga wiriya lu ni da la Nga bahu tuta shabu lu ni dira la so kukuku Sinza Hau la beda ji Eri sanda le piyempya wiriya le shi Sita le khaima Nyampinya bahu tuta le piwade pukuri Dini sivai ma shiran yaw nira be Hau la beda ji Eri duru tatami di kai nenga nyati dong Bobi piyanya yi ma mien tenai mula Papi song lu Sivai Tadang Being worthy It's a very, very important need in life. Bahwa ma, siwa uzarana ne piezong ni da ha, alon alon ayyuchi de lu acce, takkuba. Hopla bethati. I edi, kiama yi ne, siwa yi, penakuya. Waya dewe u sha ni da no? Waya dewe sha ra vidu yi gu penakuya. Abadde, Jama ye. Nama ne? Siwa ye. Era bane de foundation. Sao uji ye. Omin ne dule. Hau la bieda ye. Tek telo sao me zoin. Aoma ba yin khan. Foundation omin yin khan ra. Omin cha ra. Hau la bieda ye. Sao omin yin mien de lao omin ka le ba fia. Khan khan on lo ara. Hau la bieda ye. Eri omin cha ra. Palo poro. Aboda sao mien mo. Hapala. Omye ji cha bi aboda asem mien mo. Bama brahma da dudya da dadya da de. Bama mte buzo yin. Di foundation ya palo kuro. Hapala. Alagapya ma po. Ero foundation omye cha bi yin. Aboda ka sao awu. Mien ame. Aku uzen lo. Tung da tai sao jaya. Benata tai do. Tung da tai sao jaya. Kai. Jama ila kao ne, siwa ila pizu ne, aten aten living standard lunemu sentan piyong ninaymi, bwaye dewe ha, dina ku ne pizu mi la. Navado, patamada, morality, gojen ti la, ludire. Jama ila siwa ila pizu piyong bwago naunda gengen ne byoshuen chamye zwa nebu, Solusi beda ciri. Kau jentilah lodele. Apa la beda ni? Aneh zono ngapa tila? Tiada mac. Pawai cipe, ala. Sawu bersama jaku niya jauh paling. Apa la beda ni? Jauh siwa ille, pisau maye, cama ille, kau maye. Todo pita jiru ngambat ti lalu senza ji. Kujen dia jaro bangun cuy. Tasi asih tak jila jabe. Siwa sih no, cawai kau ni no, yarumnya ni no, tapi tasi asih tak jila jabe. Kune nuku kau ngom cara ti lakore. Ti lalu sura bane bau kau ngom cara. Tila yadi gaya wasi gamani dhamma dhadi di bilam. Gaya wasi gamani gaya gan wasi gan rogu tila yadi dhamma dhadi kaun swathadai. Iti dojang tilan tila mire yelo tata vamo cha gende matatak bhavitati. Tila sura. Kone nukku kongong chara. Beda iwan eba kongong chara.
Eh, go nen lugu kangong tayin tila shi. Go nen lugu kangong matayin tila shi. Eh, go nen lugu kangong tayin pelu le. Eh, go nen lu, eh, lu tiao ka, tacha lu tiao ku, ku shi ma, tane tuta le. Nien le ada soba ro, kangong tone yai kue blai. Nien le ada soba ro, tane go tane ne pieta blai. Nien le ada soba ro. มีอะไรตัวเย็นเด้อก็ฉันน่ะล่ะเสียอ่ะไอ้ไอ้แกอัตถะคันอะไรลุยเสิทธิ์แท้ก็เสียมะล่ะฉันน่ะมะล่ะตัดแต่ลุกูรันเนี่ยนิ้วหน้าเด้อก็ฉันไม่หมู่ใช่มะล่ะใช่ครับไม่ใช่ไหนปูลุตัดนี่แหละลุเนี่ยเสิทธิ์แท้มาสิ่มันเนี่ยฉันไม่หมู่ทุกข์ฉันตาไม่ใช่ไหนมาปูเข้าล่ะพี่ตาจิเอ้อแล้วตัวอ่ะ ตั้งใจนี่เลยส่วนตุกโกโก้กังวลทายาอยากกันละไม่อยากพูตัวแอบเปลี่ยนสิวมาดูมาเดียวอยู่วิอาเดน่าฐานะติดขับบุลงจู่วิโรชกพ่อหนีเดบุกโกรีการตุรุโกโก้กังวลทายาอยากกันละไม่อยากพูเข้าใจไหมจ๊ะการวิจุไม่ใช่สาระตุเอียงกูขึ้นตาเลยลงจู่หนีเดบุกโกรีตุโกโก้กังวลทายาอยากกันละ ตุกโกโก้กังวลมาทายันตุมาบามาชิวเลยตีน้ำชิวไม่รับพี่ตาจีพี่ร้องนกมาเที่ยวเมนเนี่ยเดี่ยวจูเดี่ยวยุกออกมาเดี่ยวตัดตีริไล่มุตตาวาตาเลียนยาพี่ร้องคาเลยตุ้มยาจูยุกออกเจ้าสูนี่เดี่ยวสูยังเอริลูกาตุ้มตุกโก้กังวลทายันยาวตะละไม่ยาวคูเอเยตีตาเรตอกซายากวันเทมาบุยยังกา เอเนี่ยมาเลยนะคะเนี่ยมีบ้ามีบ้ามาไม่ตีไอ้ลูกดูเสียตีป้านี่ยังก็ตู้เย็กกูเนี่ยนึกกูกางงทายาอย่างมาละตัวเนี่ยนึกกูกางงมาทายได้ตัวมาบ้ามาชิวเลยตีแล้วมาชิวตัวมาปัสสาวะเปล่าชิชิตัวยารู้เปล่าเมียเมียเกิดอะไรตัวจำอะไรเปล่ากางกางตัวกางเนี่ยจำอะไรตัวชีเรปัสสาวะตัวเมียเนี่ยยารู้ฮะป้าวงจึงเนี่ยตัวบัวกู ทุกข์ยาสิบุลาทุกข์ยาสิบุลาได้จากมรรติกูจินตีละฮะปิดได้ไม่ใช่ไม่เป็นรู้อะไรเพราะว่าเรารู้อะไรเช่เข้าบล่ะกูกูรังยังบอกว่ากูได้ไปชี้ชี้เนื้อบุว่าได้ไปปิดปิดส่งส่งปิดปิดว่าเนื้อบุกูป่าวเงี้ยอยู่เลยได้ไปชี้สิบุส่วนเอ ไอ้มอรัลจีตัวมอรัลคอนดักต์กูจินสระนับมาไปยาบังไอ้คนนั้นเราหน้าบ้านดีเลยชูพ่อหนีเลยปุ๊กูลุตันหนีเลยปุ๊กูเต้หนีเลยเดียวตัวเดียวเท่พร้อมชิวสกัดเบี้ยวผมชิวเต้ไอ้สิ่งเดียวทันจีจ้ะตัวธรรมารียามละงานลุตัดธรรมะงานตั้มมีวี นาวด้าลาเรโนเอเบเดียวไม่ลุกเต้นนาวลุกมีบีกูจินเจ้าชูพ่อบีลุกมีบีส่วนเอริกิลต์อังกฤษลุกGUILT นาวด้าอะไรเลยอะไรGUILT ส่วนเอ็งเลยโอฮาระกูดิชันนารีอาเปลุกเพื่อนอะไรส่วนFeeling of shame for having done wrong. For having done wrong, amau lumi tare dwele feeling of shame, shame de kanza mu. Ko lumi tare ama magamu duzi aku dwe biro ko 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 naundari ya ni da. Era ko pali ya bidma ga biora ko ko sa. Pakome? Eh ko ko sa de nise ni de bogo dia tua chain tese de ni ya tua ni tu se ngelone. Iwa mana? จำไว้ก่อนยังก่อนไหมภาษาป่วยยังป่วยไหมสิว่าพิจารณาพิจารณาอย่ารู้มีไม่ไหมนั่นลูกน่าเรียนมาหรอแฮปปี้เนสไม่ใช่เพราะฉันจำยังบุไม่ใช่บุไอ้ลูกลูกเย่บอกว่าอดีตเบิกก็พิจารณามาละเอ๊ะได้ยังพิจารณาดูบอกว่าตะคุลูกบอกว่าเคเกย์ยังยัดต้องยากเกย์ยัดละเดลูกบอกว่าลูกจริงเป๋พิจารณาเนื้อสูญ
Moral conduct is a very, very important need to live life happily and peacefully. Bawagu, Pyoshwinzwa, Nyinchanzwa, Nebu Solushi, Beta Chiruye, Gujintiyaha, Alon Alon Ayichire, Lua Chapa. Era, Jamayi ne, Shibayi Sure, Foundation, Omiye Boma, Patamata, Saulaita, Tila, Awale, ဒီဖောင်ဒေးရှင်းချပြီးတော့အပေါ်ကဘာထပ်မှမဆောက်ဘူးဆိုရင်အဲ့ဒီဖောင်ဒေးရှင်းချတာအလကားပေါ့ဟုတ်ပါလားမှန်ပါဗျာကျမ်းမာရေးတွေပြည့်စုံနေတယ်ကောင်းမွန်နေတယ်စီမားရေးတွေလည်းပြည့်စုံနေတယ်ဟဲ့လားငွေကြေးလည်းတုံးမကုန်ဖြုံးမကုန်ပေါ်ပါရဲ့ဟဲ့လားရွှေတွေငွေတွေပြည့်စုံမှာရဲ့ဒါပေမဲ့ကိုကျင့်တီလာမရှိရင်အန်တီအုံမြင့်ပေါ်မှာအထက်ရှင်အထက်မမြင့်တယ်လို့ပဲဒိဗယ်ရှိပါ
ye ne siva ye thai ten de la pye so bi so yin bawa ko naung da kin kin ni bu twe bawa adipe la sha ja ya ma patthama dha ha wa le tila foundation le ma me ne ho bra pye da ji e ai do kai nga wa tila le the lo mama kanga tama aziwa cha cha siva sha lo aten aten Ala lune mu sen tane ni nain be so yin edi pokku ye bwa ato e jan ni bi ho bla jan ti la nga wa ti la lo wan thain ne da law ne ho bwa adei be pye song ma la lo so ro pye song de bu u zen lo boudha taya do ne an ni pyo wa yin ti la ha che kan ma shi de ti la pi yin concentration Tamadhi asin. Mia ome. Daga dhudiya dha po. Tamari ga dhudiya dha. How ra beda ji? E. Tamadhi. Hala. Sik chura. Uzen u dhamma beda ji. Sik ha. Mandi jya me thayin. Taung tui miyau tui tui ni ra be. How bala? Taung jya miyau jyan jyan ni ra be. Ay tui le a tui ala beda ji. Buze ya ne e ze ya. Bhasha tui ra miyara. Saya tu bawa le, aduh ke deh bila jiwu. Macam ni le, kisah tu, meh halu gua mea. Tahu belah? Macam ni le, kisah meh halu yang ni deh. Oh, apa yang kami ada kan? Oh, mana itu bawa siwe le papa. Eh, siwe yang ni biro, kau si, mama kangen si nona berjalan ni deh. Biasa le, aduh mahu bu, siapa bila deh? Eh, saja aduh, kaisan le si le bila weh lah le tu, biol, tahu belah ni deh. And basically, a doji. A doji, a silo, nyay, all like that. Say, I'm a madan, that's a big area, so you can pick it. I guess I made halo yala. Maya, who? Tenu, type. Matuajane. Hm? Madia, I'm ya, you. I say, Matuane. Now, hey, man is while I see that in Yau Dan Kamaru, Jimbatea, and now, I did young Chenema. Saya terbawa bila ni, mabri ni ada kisah tu, bobi tu ide, ha bila? Airo di yau lai, ku yau lai ni, yau ye kan ni de, si, ni te ang lupu, temari lude, balu balik. There can be no true peace of mind without concentration. Air si ku di ni ang tapi de, temari masih bene, si ye ni jamu. No. ไม่ใช่ไหนครับเข้าใจไหมเนี่ยเออแต่ช่วยพี่เลยดูว่าจังตัวอุบัติเหตุมันรู้บ่าวเลยถ้าเดี๋ยวสักครั้งเห็นนี่มันรู้บ่าวเลยดูว่าบาสเซียมามาบุ้มเวรามาบุกตาเลยเออตัวมีอ่ะโอ้ดูว่าบาสมาชี้แกงลงนี่ละบุกผู้เลยอุบัติสองบุ้มไม่รู้ผู้เลยที่รู้เยอะเลยรู้ดีไม่ใช่เวลาสิ่งละดูปัจจุบันนี่เรียนนี่เลยทุกที่อาจจะชอบผู้ตุ้มมาที่เข้าใจไหม Tamari, tamari piye?
ပညာလူသေးတယ်ဗျာဟုတ်ပလားတိလချင်းုံနဲ့ပြည်ကိုနဲ့နှုတ်ပဲငြိမ်နေစိတ်မငြိမ်ဘူးကိုနဲ့နှုတ်ကိုငြိမ်အောင်လုပ်ပေးတာတိလစိတ်ကိုငြိမ်အောင်လုပ်ပေးတာတမာရီဗျာဟုတ်ပလားအဲ့တော့စိတ်ကလေးငြိမ်ပြီးငြိမ်ချမ်းတဲ့စိတ်နဲ့နေခြင်းရင်တမာရီထူတော်မူလိုတယ်မလိုဘူးလားပါဗျာတတဝတ္တိရှိသည်ဖြစ်၍သာလဲအတ္တတ္တိဝင်သက်ကိုရှု၏တတောဝတ္တိရှိသည်ဖြစ်၍သာလင်ပတ္တတ္တိထွက်သက်ကိုထုတ်ဤခရရှိမှထိုင်ပြီးတော့မျက်လုံးကလေးသာလေးမိတ်ပြီးမှစိတ်ကလေးကိုနှာသီးဝါမှချပြီးတော့ရှူတယ်တိုးဝင်သွားတာတည်နေတယ်တတိနဲ့အသက်ရှူတယ်ပြန်ထုတ်လိုက်တယ်တွန်းထွက်လာတာတည်နေတယ်တတိလေးနဲ့ဝင်လေးတည်ထွက်လေးတည်ဝင်လေးတည်ထွက်လေးတည်ဘဟုလီကတော့ကျိန်ပါများစွာမှတ်ရမှာဒါကြည့်တစ်ချိန်နဲ့လားအချိန်ချင်းလားအချိန်ပါပါအေးအစပါတော့စိတ်ကမြောက်လို့ပဲပြီးပါကြီးတောင်တွေးမြောက်တွေးဟုတ်လားပြည်သူကြီးအဲထွက်လေဝင်လေလေးတစ်ချက်နဲ့ချိန်ပြီးလိုက်အတွေးကြော်တဲ့၃၄၅ကမျောသွားလိုက်ဒါတွေကတော့လာပါပဲလေမွေးကလေးကတွေးလာတဲ့စိတ်ကျိုးနဲ့တုတ်လို့တော့ဘယ်ရမှာတော့ဟုတ်မလားအေးတွေးရင်တွေးမှန်းသိပြီတခါနာသီးပါလေစိတ်ကလေးပြန်ထားအဲ့ဒီလိုမျိုးဆိုလို့ချင်းပေးတတ်ကြည့်လို့ကြာတော့ကျင့်ပန်များတော့စိတ်ကငြိမ်းမလာဘူးလားငြိမ်ပါဘူးငြိမ်လို့အဲ့ဒီထွက်လီဝင်လေအာယုံတစ်ခုထဲမှာငြိမ်ဝတ်ပြီးတော့လာရင်အဲ့ဒီငြိမ်သက်နေတဲ့စိတ်ထဲမှာငြိမ်ချမ်းမှုရှိတယ်ငြိမ်သက်နေတဲ့စိတ်ထဲမှာငြိမ်ချမ်းမှုရှိတယ်အဲ့ဒီငြိမ်ချမ်းမှုကပိုက်ဆံနဲ့ဝယ်လို့ရပါဘူးဗျာဘယ်ဆိုင်မှာမှလဲမယောင်ဘူးဟုတ်ပလားအဲ့တော့ပတ်စံရှိုံနဲ့အဲ့ဒီစိတ်ငြိမ်သက်လို့ရတဲ့ခံစားရတဲ့ငြိမ်ချမ်းမှုကိုပတ်စံရှိုံနဲ့ခံစားလို့ရမလားရပါဘူးဗျာရုံမြင့်ုံနဲ့လည်းခံစားလို့ရမလားဒါကြောင့်ပြောတော့ there can be no true peace of mind without concentration တမာတိမပါဘဲနဲ့စိတ်မှန်တဲ့စိတ်ရဲ့ငြိမ်ချမ်းမှုရပါဘူးဗျာမရှိနိုင်ဘူးတပတ်ပေါ့တယ်နော်အဲ့ဒီတမာရီဟာပိဋကကြီးတို့ဒုတိယဓာတ်ဖြစ်ပါတယ်။တမာရီဟာဒုတိယဓာတ်ဆောက်ရအောင်ပါဟုတ်ပလား။အဲ့လိုစိတ်ကလေးကအာယုတကူထဲမှာငြိမ်လာပြီဆိုရင်တမာတိရှိရင်ဉာဏ်ပေါ်တယ်။တမာတိရှိရင်တမာဟိတောဘိကဝိယထာဘုဒ္ဓံသာနာတိပတ္တိဗုဒ္ဓဟောတယ်။ဘိကဝေသန္တရာပိလံကြီးကိုမျောတွေးရှုမြဲဦးချက်တတ္တိရှိသမီးတို့တမာဟိတောအကျဉ်းကြီးအပန်းပန်းရှုမှတ်ပြီးတော့လေ့ကျင့်ထားလို့စိတ်ကလေးငြိမ်သက်ပြီးတော့တမာရီရှိသောပုဂ္ဂိုလ်အားယတဘုဒ္ဓဟုတ်တိုင်းမှန်သောဇာနာတိယုတ်တရားနန္တရားတွေဖြစ်ပြီးတော့ပြတ်သွားတာကိုအမှန်တိုင်းသိနေ၏ယထာဘုဒ္ဓံမဖောက်မပြန်ဝါဟုတ်တိုင်းမှန်စွာပတ္တတိယုတ်တရားနံတရားတွေဖြစ်ပေါ်လာပြီးရင်တည်မြဲမနေဘဲနဲ့ပြည့်ပြည့်သွားတာကိုဉာဏ်ပညာနဲ့မြင်နေ၏။တမာတိရှိရင်ဉာဏ်ပေါ်တယ်။ပိဒါကြီးတို့တမာတိရှိရင်ဉာဏ်ပညာဟာအဲ့ဒါတတ္တိယအဆင်းဟုတ်ပလား။အေးအိမ်ပေါင်းနာရတရားနာရဟုတ်လားပြည်သူကျမ်းပါရင်လည်းစီပါရအုတ်မြစ်ဖောင်ဒေးရှင်းဟုတ်ပလားအဲ့ဒီရဲ့အပေါ်မှာပထမဓာတ်ဆောက်လိုက်တာတီလထဟုတ်ပလားအဲ့ဒီတီလရဲ့အထက်မှာဒုတိယဓာတ်ဆောက်လိုက်တာတမာတိအဲ့ဒီလိုတမာတိရှိရှိနဲ့ယုတ်နံခန္ဓာကိုစူးစိုက်ပြီးတော့ရှုမှတ်ရင်တွေးစိတ်ကလေးရှုလိုက်ရင်လည်းတွေးတယ်သိတယ်ပျောက်တယ်ဟုတ်လားပြည်သူကြီးပူတဲ့သဘာဝလေးပေါ်လာလို့ရှုလိုက်ရင်ပူတယ်တိတယ်ပျောက်တယ်ပေါ်ပြီးပျောက်တာမြင်ရင်ဒါယထာဘူတဉာဏ်အမှန်တိုင်းမြင်တာဝိပဿနာဉာဏ်တမာတိရှိရင်ဘာဉာဏ်ပေါ်လာ Penetrating insight ထိုးထွင်းသိတာရုပ်နဲ့နာမ်တွေကိုထိုးဖောက်ပြီးတော့သိတာအပေါ်ယံသိတာမဟုတ်ဘူးစာဖတ်သိတာမဟုတ်ဘူးတရားနာပြီးသိတာမဟုတ်ဘူးကိုယ့်ဟာကိုစိတ်ကိုငြိမ်သက်အောင်လေ့ကျင့်ပြီးငြိမ်သက်တဲ့စိတ်နဲ့ယုတ်နဲ့နံခန္ဓာတွေကိုထိုးပေါက်ကြည့်လိုက်တဲ့အခါမှာမြင်တဲ့အတိအမြင်ဒါက penetrating insight ထိုးတွင်သိတဲ့ဉာဏ်ဘယ်လိုသိတဲ့ဉာဏ်ထိုးတွင်သိတဲ့ဉာဏ်
Eri nyang o pita ji ayi ma ji u la. Penetrating insight is a very, very important need for everyone in the world, especially for the leaders of the different countries. Penetrating insight to the Adilu Yunnan, Koye Yunnan, Totun Thide, Nyaha, for everyone, Ludarain, Ludarain, in the world, Gabama Shide, Ludain, Ludain, very, very important need. Alone, alone, a yeti, lo ache, debe, pite. How do I mean that, you? Especially, a two avian piwalu shi, for the leaders of the different countries. Thank you, Adidi, ma, gong sound, ni, dare, gong sound, ni, do a two yuji, de, ya. We bat the nan, ya. We are you, bat it. ဘာဖြစ်လို့အရေးကြီးတယ်လဲဆိုရင်ဝိပဿနာညာဟာပြည့်တဲ့ကြီးပြဿနာရဲ့အရင်းမြစ်ကနေဖြေရှင်းတာအပေါ်ရန်ဖြေရှင်းတာမဟုတ်ဘူးဒီဝိပဿနာညာနဲ့ယုံနိုင်ရဲ့ဖြစ်ချင်းပြက်ချင်းကိုအမှန်တမ်းသိတယ်ဟဲ့လားမြင်တဲ့ယောဂီဟာသူတစ်ပါးအသက်ကိုတတ်ချင်မှာဟုတ်မလားမမြင်တဲ့အနိစ္စသဘောဖြစ်ချင်းပြက်ချင်းလို့အများမပြတ်နှိမ့်ဆက်ခံရတဲ့ဒုက္ခသဘောဖြစ်ပြီးပြတ်သွားနေတဲ့
jang shi de lu. Phin ni da ba la, be ma nga pai lu lu, be ma atta ho lu lu lu. Anatta lakkhana. Mien tha de tu ha, tu mya pisi le ma taya yu ba o ma la. Tu ain ya le lo ma o ma la. Tu mya aju si ba thi khai aw le pe ta ji lu le ma nya ba o ma la. Ayat desa tau sabi tuzai di puawa omala. Oh ya, kawama pieni de piatana, nyemama pieni de piatanari ha, ngasure atari tulono, ba tulure. Ngapa ma pieme, ngama paye ma pibu, ngaye jire, hobala. Nga usau ma go pieme di eima nga jizo nga oza nga ana nga ame naga nga. Takaya deiti ada deiti di tulo nilo eng dele piatana miane ra. Ma yana beta ji. Nga be shou nilo mi ma ma o kaba ma o ada shou yade ma lulu a kong piata tete beta jiro. หลุโลกายโตตะปาเรซูเรกบาจีมาจ้าลุเรามะก้องเนี่ยผิดยัดเนี่ยตะแกจုံนี่จ้าบาล่ะเอ้อน่ะฮะอกุโลปัตตนาเนี่ยอะยิ้มเนี่ยก็อัตตะเอาบาเลยวิปัตตนาญาณก็ไอ้อัตตะกูป้าตะเดป้าอ๋อหลั่วๆฉอัตตะกูทุณีเดอัตตะกูป้าอ๋อลุบไปเดวิปัตตนาญาณไกลหลุไรด้วยอี้ไม่จีหูล่ะ ได้มั้ยซีเรตัวเวลุยามล่ะไม่เอาครับไม่เอาครับอย่าบู้ป่ะตัวเนี้ยสิเล็บแผ่นตองลงไปยามล่ะไม่เอาครับไม่เอาครับอย่าจริงดุติยาจักรคลีสอบเอาล่ะปองดิชิงฉะไปแล้วจ้าวนี่สีใบจ้ําใบปี่สงมาเนี่ยงาบาตีละลုံปี้ดาเว้ยสุบิแล้วเอาล่ะปฐมดัดหลอกคลีเนี่ยตีนตีมณีเนี่ยตมาริถูรองบาถูรองมาตมาริถูรองตะยาสกั้นนี่วิน ตะละสุตะละติสิกยาต้อยะจ้องยิตาจ้องนี่มาตะละสุตะละอยู่อยู่พี่รอโจษาปันษาตระตะยะเนี่ยอาถุอาถุรู้สิไสกะญีลายตัมมาริฉิลายญันปอราเวหุบล่ะพี่ตะจีครับเอ้อันนี้ดูอมันได้ผิดชิ้นเป็ดชิ้นกูเมียนมันมะลาลูกสิ ยะตะพุทธังภิกขเวสานัตโตปัตตะโตรูปัตตะมิงปินิพพินิตติผิดชิ้นเป็ดชิ้นอมันได้เมียนล่ะยุคเตยปอมาแลญีงวยล่ะตะเดเวรณายะปิขันธ์สังมุเวรณาเตยปอมาแลเป็นนิพพินิตติญีงวยล่ะเดขันธ์สังมุเวรณาเยตะโบอมันติล่ะเวรณาปอมาแลญีงวยล่ะนิพพินฑะญัญปอล่ะ ขันธ์5บาปอมาญีงวยรบาญญ์บ่นิพพานนิพพานดอผิดไปรอเป็ดตัวในเรยุทธยานันตยาริยะปอมาญีงวยลาดิชื่อดอ
Wirasati damme mu kintwa i yunan khanda dukkha tissa poma. Damme mu kin wiraga nya. Panyamalai. Wiraga nya sura. Ay wipatana nya sinzin. Yincet nyetet twa piroma. Menya pora utora. Eri menya nga begu ayun piutle suyin. Neiban. แม่ญาณก็ไปกูอายุอยู่ไอ้นิพพานกูอายุอยู่พี่หรอมาโพสิตปอล่ะพี่รอกิเลสตาออกกะล้มหยอดเด้เด้เปียเวออกกะล้มหยอดตัวอะวีระกะยุคนังกันนะทุกขะทิศาบ่มาตัดแม่หมู่กินตัวดิสิรอวิมุสสะติยะสะมะเตนตันตระกะกิเลสตาเยอุชุมุออกมามะล้มมะลับขึ้นเด้เด้สิกะเลหา Eri gili ta augal lom yau dua ro ra ve lu ta ta na lu ro sa ya ve ya shen di ka te ni ka ru na shi shu ho pya ro bu ke ma pi ta di e ai ma pi ta yu patthama dha tila li thain dutiya dha tamari hu thu rong lu sai ka li nyin la yin tatiya dha Nyan pinya sin sin po mana ula. Vipatana nyan ni menya po nyan ti. Hala sayyok tuavi sulu shi. Eri dhamma pita tu. Su tau ni re nekba natta pisiyo ho tu. Hala. Mega phala nyan natta pisiyo ho tu. Bodhi nyan natta pisiyo ho tu. Su riyano down abya. Suru bhamalu meo adown tai chumani ne. Let tui loja o. Adang ni le shao biro. E ada lu bawa ya dewa lu mienten lu. Anjing yang tu, ala nipah. Anjing daji ti mian mau piwa bisoyen peta jiru. Tunggu daji le pim doa la. Tunggu daji pim doa orang yang lu eri bawa e lulu nipo. Nipah anjing daji ti mian mau piwa le chanda tuka. Beda jiru, jangan cendera, ne, seni ma umla. Eri jaro ma bawa ye, adhibe, pisung tuare. Maya beda ji. Ero bawa ye, dekai lu aceh diu, syajare kama, nabatte patui le, jamaiye, macam macam dua pare. Biro, siwaiye, em tangku ye cibare. Jangan aye bang mian tua tu, minyalu. Hablah, eh jawa ini siapa ya? Saudara ku ya, foundation omnya jilu ya, lu tanwan ya, omnya jive. Hablah, jawa ini kau ni siapa itu yang pisau mi? Kalau ni ya sama lah. Naudari ni menerjanya, naudari ni matrijanya. Alah, matrijan lepas naudar kengen sini lom cemji zuane, nijanya suye pertama dah. Tila dah kelip ni lepa. Hablah. เออตีละท่านเนี่ยปีบีที่เสียดาวด้วยเมียดีปูเสียดีด้วยบีรอปูนี่ปีตาจิวภาษาเปล่าสิสิเปล่าเนี่ยเนี่ยใจจิบอ่อนนี่นี่เปล่าเนี่ยเนี่ยยารู้ยาท่าท่าสิเจ้าต้องการเนี่ยปูเหล่านี้ไอ้เอริบวายเด็กเว็บพี่ส่งเหรอ Not meaningful life ตาเด็กเว็บพี่ว่าเรียบว่ามหัศจรรย์เขาเปล่าไปได้ไหมเออไอ้เราจะประมาทได้ Tila sen, mien bilo sen, dhudiya da. Ay down dui, miyau dui, dui le, sikli, nye on le chen. Tamari, dhudiya da ko, mien ma. Habla veda ji. Vaya dewe dui on shara. Kovwa go, akong so, nevo so, dai sao da, pene tato. Ay tamari, ala, se nye te pi solu shi ye. Vipadana nye, men nye. Find out the meaning of life. Bawaya David. Do on. Sha di pisi, ma sha di pisi. Kaya lo di dia na biro. Kau baca kau sha jen sha, ma sha jen ni. Kau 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 me. Apa? Apa ni ni yang ni lo? Cuma ikau ni. Sibai le ten ten piso mi omye ji cha bi ngan tai apoda mamye ne lula hala kogogo me ngan ngawa di la le loun ne so biro patama dakhali ne ten ten ne re lula hala
ธรรมชาติอาชุบพี่รอตะคาเด้เว้กูโกเตียรี่ตึกปอกตั้วพี่รอทินพี่รออฉอกไก่บวินเมี้ยนี่แหละอเส้นมาณีดล่ะกูก็ตะกูต้วยจ้าห่มล่ะเว้ยตะจิงาเป็นน้ํามายันนี่ตะเลยลูกว่าเยเจ๋งเว้ยกูต้วยบาช่าบาห่มล่ะช่าดีพิเศษไม่ช่าดีพิเศษเค้าเจอรู้ยะถ่าได้ดีคันดาดียุ่นน่ะอะตะวินญ์เกินตั้วพี่เตยตั้วพี่สู่ราเนี่ยเป๋ปุ๊เลย อะยังกาโยอะระยะตะลันนันตะตวันตงสะนะโกทะตะสุญญะเพเตอีคันนาโกจีติอะเปตะเวญญาโนติเวญญ์กินตวาภิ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 โสดะตุตันตะสะเตญญ์วะมาปิไลจายะติชิโตนิระธรรมปามันตงมะจะระกะลิงกะรันอีวะทินโนทินมวยเกโตอาศีระมะจามิมีปะทะเวมีจีโหมา อดิเตตติมุจฉะเกิงเตเลี้ยงเสียอย่าไปเล่มเลยตัตตะนันโลโรสะยาพยัญชิงกูโรเมติกะเถติกรุณาเสชุฮ้อปะรอมุเกบาเวตติอีมัตติเกมาเตยินตุกตันปิ่ละยะเมขันธาเรกะดิ บวชเยตะแกหลูอัจฉะติชาผู้มะหลูล่ะไม่ได้ครับเอลุชาผู้ด้วยตริยาจาผู้เป็นพุทธะก็ดีเทศนาฮ้อแก่ล่ะเข้าล่ะเวทัจจีดีการาเทศนาผู้พุทธะเบรุงอ่ะฮ้อได้เลยสู้ยิตาวติปิเสรุนเจ้ามาตะรินทุ่งเซนตรงอ่ะยะหันโดตะบ้าผู้เจ้าปิฮ้อไอ้มาตาวติမျိုးเนี่ยอะမျိုးသားเปี่ยวอ่ะพญาเตียนนายะไปจีญูตั้วตาธนาတော့ยะหันปิไล่ไป ยะหันปิรตุป่วยรอกูติฏฐะหลุนำเมไปบาติปิตัจจีบดุเรติฏฐะครับติฏฐะยะหันก็สาปิแล้วตื่นมาเลยวิปัตตนาเตียแล้วไปอัฏฐุบาติอัฏฐุบาติวิปัตตนาเตียปริปัตติหลุเลยหลุเลยปริยะหลุเลยหลุเลยเอ้อหลุหลุอีโจซาปันกาอัฏฐุไปเมลุปิตัจจีกูไม่ญาณผู้ญาณไม่อยากไม่อยากดีเอ้อหลุ ปริยปริบะลุ้ยเนี่ยตะนิดมาทุกขันธ์กูมาอภุเปติเตลีปอกอะระมะปอกตาเรามุ่งยิ้นซิหลอกคลีเบ่เดอะริตะพุอะนี่ตะกะเรปวาปวาตวาเลยตะขันธ์กูมาอภุอเปติเนี่ยตะเพ่จี้ล่ะเป้นอกซิเอริอะนี่ก็ซี้อยู่ซี้ลงหลอกตะเพ่อภุนี่ขันธ์กูอะนั่นปอกตวาหลอกโตปิตัจจีอยู่อุชิตตีแม่ ละคาเรปี่ฤเนี่ยเตลาตะโกลงอ่ะตะคาเรเวอะริมาอภุอเปิ่นนี่ปี่ฤเตไปတော့มาเอี่ยเลยเลยปี่ไตตะยะหันบะดูบาไล่เตยะยะหันครับแอนดีอภุอเปิ่นปี่ฤตวยฤเตเนี่ยขันธ์เราก็ไก่แค่ลูกนอกจ้ะรอแอดดีอภุอเปิ่นปอกกุ๋ง ตะกาละตรีรังคันนาโกตะกุลงอาสิทธาวาสิทธังอปอกอปอกติผิดลาบีอะนี่อภุริอกုံปอกวนตวยติปีริอ่ะตะคาเรคันนาโกมายုံท่าเดเต็มใหม่นี่โกยုံนี่อกုံลงเปจังกုံอ่ะอะดีนี่ยูรุติเบ้เซ็งตุจูกုံมีเอยะเรมาเปละคลีเลนี่บีอโยริบาผิดปีแล โจกုံมีเด้โหเว้ติเว้มันเล่นနိုင်โดเด้อาฉีนี่กูไส้ตวาดนิวาทนะปารุปะนังวัฏฐะเด้ติ้นใหม่เน่กูยุงนี่ก็เลยเว้ปุพพะโลหิตะมัคคิตันตุยรีปีรีเน่เปจันนี่บีเอี้ยเด้สิทธิ์ตัตติจาตัตติวิหาริกะเด้ยอดูนี่เด้บิยะหันตามณีรีก็เลยเว้ ปฏิสักกิตุญญุสุลุจุจิงาอัตตกณฑะมะตัดနိုင်จะรอภิภิสัตตะยิงตุสွန်ปิดไล่จะกုံมีตะลุงปีตะลุงปอกถั่วปีตวยฤปีจั่นฤดีขันธากูเนี่ยตุ้ยเต็มใบนี่กูนี่เบลูมะกูช่อปีรุมันနိုင်တော့บะเบ้ฤอกုံลงอ่ะมะตัดနိုင်တော့ปิดท้าไล่ ตอโดเตตสุระยะหันติอานาโทอากุยะเมติภิภินีเปสิกะเรญญองซองโมมะปะละกะลิเลเลยองโลนิยะชาภิแอนติโลปีติตวยติลิงลิงกัดเลยรอเอตุขันนากูตะคูลงอ่ะปุ๊สอนานล่ะมะติเกนบาผิดล่ะ
Eri lu madikin ga khana go dekulung poso nan lu Tita sure name bwero ye shiandi Puti gata sure segalung di dula Puti sura pouta Gata sura body khana go Di khana go madikin rea bapshin Madikin rea dekulung pouni de Tita masilu dewe ya bade Puti gata Tita Padu bali Iya lema lebi angin ni sya, tapi dia aku fitah. Orang biasa, mana so magruna sama baka tar. Dini behangu cecoh ya mele, betatawagu cecoh ya mele lu. Nyano ne cilai do. Aitita ya hang nyano punya cecoh tena. Tena lo aima jangan leh lu ne. Orang biasa. Bewu jua dale, meeting go cewa nade. Buddha bewu jua. Ayam ini udah uji kurang sih. Sepi ramah mibu bo tiemar, tiemiru yiri te, yinui jura. Buddha balu balik. Ayi yinui toroli nui labi suroma guna keremoma sejati cia biru lele yang ni de tita yahai. Ya, kerana yang zaman mana ham beauty Buddha kurang, tu na beauty lengan luka. Ada lu lihat awi kerana kalau aja mah jauh ni, yang ni, tamu ni, tapi orang mah bawa mpya, mpya so mpya, pewa mpya, pewa mpya, tapi orang mah bawa mpya, aja mah wine lah. Ada Buddha mpya so di kerana yang zaman mah lelion ni tiga matiu, kerana dah gua meeting gosip mah kai mah, meeting gosip mah kai biro. Eri nui nui li tehare yi nui une Buddha miaswa Kuro rin eri tehtam hiya Ekati wu yi nui ne se Kana ko pire tuire pechyan bi Poso nani rao Pansi bira Paya kurae palo palo Eri una apo ekati tuire pire pire nirao Shobi lanta khani Lanta ni umma Kana ko tukulo ท่านเสียไปท่านเสียเลยปีโอ้โหเอกดีชอบด่าเนี่ยไก่ไปไอ้แบบเอกดีโอ้เปียนล้อไปเต็มไปหมดตะขาชอบเลยบูดาโกโรนัยพิจูบาร์เลยลูน่าเห็นหัวบูดาเปียมท้าวเขาเลยไปเลยจีไอ้แบบเต็มไปชอบด่าเปียนโอ้ปีบูดาโกโรนัยงานยูยูยายาเจเนนานานเนี่ยพิจูรอากูน่าเสียใจดีจานนี่เลยเต็มตายังฮ่าไปได้จีเสียใจดีเต็มจวบ ปีดีเชื่อละเสียใจฉันนะตัวนักวัดเวรีเปียชาลูกบาปเย็นพูดว่าเสียใจฉันนะตัวคีโนเสียดันธรรมดีเยดีกูเสียนบัชฉันนะเนรบุกุเยเสียดหาดีจีลาเรตุกขะชิมาธรรมดีสิทุกขะชิมบาสิละไอธรรมดีสิเสกเรียนยินเต ปีโรลาเรชิจามะข้าวยังอะไรบูรามะสวะกุนากาลาโกโหระเตตาเชตาเตตายังกายโอเลียดลันนันตวันโตสันนกอดาตาสุมยาเปิดหอริขันนาโกบูอังยุคหาอเบดาเวียนโนติเวียนเก่งตัวพิพิเวสุดาตุตันตาตินยังวามาปิลายาติชิโร นิรันดร์มามาตุมจาริกลิงกระไรอีวัดเช่นโน้ตเช่นเมื่อกี้ตัวอาศิรามจามีมีบัตเวมีจีโวมาอดีตเด็ดดีมูชาเกิดเดชยองเสียไปเลยเมลูแต่ท่านนั้นรู้เสียไปยังเชิงกรมยันตีอวสังกรุณาเชื่อชูอพยารมุกเอบาบิดดีอารุอารุอารุเอดีการาดีตนาว นายเนี่ยติดตาอย่างฮันเลยปิดตาอยู่ธรรมดีชิดาโรขันดามาเนียนใส่ปีโรชูไลตายาทาบูตาเนียนเนี่ยอย่างยุ่งนั่งเย็บเช็คเช็งเช็คเช็งว่ามันได้ตีเลยเนียงอยู่ยาวไปเอรินยังยาปีโรเช็คเช็งกูใส่ปีโรชูละเอว่ายุ่งนั่งปอมันนิ่งเวรเนี่ยเบิดดาเนียนเตตัวเลยเอตาจีเบียนเนียนเตตัว นิพพานนิพพานโดยยุนังกันนาดูกะติสสะปะมังยิงเวลาติสิโรวิริสสติตัมเมมุเกนตวาโรอิเมญญังปอเอริมาปิสสะจิเจตนาโรเลสโสยอปฏิตันปิฏะ 4 บาเนนะกว่าอรหัตตะภูไซ
Yahanda pite. Bung ni de kanda ku ne. Hala. Yoga ya ni de yahan teita bashitwa. Arada bu saida ne brini ban sana ne de bia ne tevere. Bura meswa kuro rai me tuye yoga la ku. Aima. Tenyo zebio datori charo datu zeri ti kaima. Aima tanga rore meswa pia dalo. Teita yahan ku pe. Bungu yau tuawi le, tida yang pri nebu to nyin tuawi, neban wensan tuawi, oh miasapya, rahatambe ratbu, sailaute upan litya, kongbu, shide tida yang ya, ayuri walu judele, matikin kanaku walu puwara le, pya, puwara miasap, cetaru, tu piugele kanyome, wajau le, Aiwa adiza jangu buddha ka hoba le. Katama miyaswa biya leta ka. Eri dita ya ha. Ngammu supe ke te te. Ngammu supe ke ro. Ngeti. Baikon he. O phong pampi ro ma duwa. Duye. Asyanta kene ule. Jui ba le. Chep pi ro. Du goren le. Chep diu sa. Jane. Ngeti. Le yong. Yong lo mako ne. Bo ni le. Ngeti. Tapi ya. Boko ma sobiyo. Nau yeku le yao mo sobiyo. Cherao yore chota. Tao man yore len chota. Tate. Nge mo so. Ata. Katwa pinyale. Boda bada vedu. Bada jambu pu. Tani ma tu. Eh lu. Akong mo miyato. Tan ni ren tako. Eh ma. Nge ta ni ne tu. Tamen sa ma lu. Lung ni do ma. Yana ma tu. Dava. Eh yung dava wa. Dave bai. Son ya. Haa. Tak cipta le, aku ni, amnya ye, aku, ngah dah ni ni le, senden si, son le si, alukan buku le si, aku tu ni, amnya lo ni, kudu ni lo omas, yang mana aku ngah dah ni ni son lau na, son lau biar tu sudau na, asyam yang lo ti de, tesan lewa, cutik si, ti apa lo ipya, sudau ngera. Cetaru le Andy Donga, ngetiu cerauti Yuri, Tangman Yuri, cugelu aku tu le baricur. Aji ni bezin tu Yuri cukup marere. Takala dari rangkana goda gulung budi kan sadam putu biru hongzo nanire. Enta tu aku tu tu biugere aku tu kanjaune. Hola beda ji. Yana pshiya ragaro eri ngatahine yana son laubi taongere sujao nebya ko pyudhika. Kosi pyane dhari madhiro yeye sese loka ji tan nejara pshan nejara madaya yu nejara vidha jiru kane kaya chogu madhilo mayom lo. Hopla vidha ji. Nyasa biaga, eh, ayo pilih, bawa teku deh mak, kongjuri le pilih, sujuri le pilih, bung ni deh, kana kure ni tu amiat tuk tuara, nyampinya, bawa le, ayo tap jolai bama, the deepest wisdom is the highest meaning of life, ane nezo atinya ha, amien mazo bawa ye, adive lu ache, siapa re, hula bila di. Kain beda tuh, endi ma, bung ni de kana kurega tau ma, rata menya punya gu, hala, boye mienzo adive, apsine posang biro, tau yu tuara atu yu gu makamula, ajaun bawa adive, tuh aw, sha sharo bahtu itu lesuin, eri nyampinya wa, bapa le. Edma bidam ya alungku diriya go na yuja bide na mimiro kuku piang bida ngarudi om yeji cha biro pertama dalle masak tila mati dudia dalle mamiye tamari maturang hola dudia dalle tem sabiro mati wibasanya menya punya yau on amatobe ngaru penan yandi dalle lu kuku ku mibiro bawa adibe Jai Aung, Sya, Sya di Pshisi, Masya di Pshisi, Deyin di Khanna Ko Bhe Pule Aung.
Ayangkayo aliyah dalanan dadwan tungsa nagoda ta sumya pjede ikhana go bau akang yukti. Abhita winyano ta winyinkin dua bifibi soda tautan dasa tinyang wama pjilai jaya bishito. Nira dhamma ma dhuma jara kalingkaran iwa tinno timwe gado. Asira majamien bibata wimye jiboma. Adhita tadi mocha kende layang saya vele melo. Tadana loro saya vayashin guru miyate. Katati shwe nauto lepwe yue chuyen hoja ro. Mugepa vidati. Tui, Om, Shah, Sudeh.